ယောတုတိဤကတောတပြိုင်တည်းတိဥပ္ပိစေယောဖြစ်နိုင်ကြပါကုန်မူကားဤကိနစိတ်တည်းနာတခုသောစေဖြင့်ဤကတာစိတ်တတတခုသောစေဤဥပ္ပါဒောဝဖြစ်မှုဥပ္ပါကုလကောင်ထိတိဝတိမှုထိကာလကုလကောင်ပင်ကောဝပြတ်မှုပင်ကောလကောင်တက္ကဘဝေယဇာတိတုံဇာတိတုံသိရှိအံသောငါတက္ကတက်ကောင်ဒီဘဝေယဖြစ်လျာ၏စိတ်တေခဏတခုအတွင်းမှာစိတ်နှစ်ခုမြိုင်တူဖြစ်ခဲ့မယ်ဆိုရင်တခုသောစိတ်ဖြင့်တခုသောစိတ်ရဲ့ဖြစ်မှုတည်မှုပြတ်မှုလို့ခေါ်ဆိုအပ်တဲ့ဥပ္ပတိပင်ကိုသိမယ်ဆိုသိကောင်းနိုင်တယ်ဒါပေမဲ့လို့ဘာဖြစ်လဲဝိပါဏဖတာဝဝေဒနာဝသင်ညာဝစေနာဝစိတ်ဓာဏီဝဧကတောဥပ္ပေသနကဏီနာမနတိဧကေကမေဝဥပ္ပေသတိဝိပါဏဖတာဝပဏ္ဏထောသို့ဖြင့်ဖြစ်ပါတော်လည်းပဲဝိဖတာဝဖတာနှမျိုးထို့သည်လည်းကောတွေ့ဝေဒနာဝဝေဒနာနှမျိုးထို့သည်လည်းကောတွေ့သင်ညာဝသင်ညာနှမျိုးထို့သည်လည်းကောတွေ့စေနာဝစေနာနှမျိုးထို့သည်လည်းကောဝေစိတ်တဏိဝစိတ်နှမျိုးတို့သည်လည်းကောဧကတောတပြိုင်တည်းထိဥပ္ပေသနကာတိနာမဖြစ်ပေါ်ယောရှိကြကုန်သည်မြည်သည်နှင့်မရှိပေဧကကမေဝတခုတခုစီသာလျှင်ဥပ္ပေသတိဖြစ်နိုင်ပေ၏စိတ်တေခဏတခုအတွင်းမှဖတ်တာနှစ်ခုပြန်သူဖြစ်ယောဓမ္မတာမရှိဘူးဝေဒနာနှမျိုးပြန်သူဖြစ်ယောဓမ္မတာမရှိဘူးမင်းညာနှမျိုးပြန်သူဖြစ်ယောဓမ္မတာမရှိဘူးသေရနာနှမျိုးပြန်သူဖြစ်ယောဓမ္မတာမရှိဘူးအတိစိတ်နှမျိုးပြန်သူဖြစ်ယောဓမ္မတာမရှိဘူးဘာသာပိစမကတရား၅ပါးကိုဥဒေပြီးပြောလိုက်ရင်ကျန်နေတဲ့စတိတ်တွေလည်းပုံစံတူပဲနော်စိတ်တေခဏတခုအတွင်းမှာစိတ်နှမျိုးစတိတ်နှမျိုးစီပြန်သူဖြစ်ယောဓမ္မတာမရှိဘူးဧကေကမေဝဥပ္ပေသတိတစ်မျိုးစီသာဖြစ်တယ်စိတ်တေခဏတခုအတွင်းကြည့်လိုက်ရင်စိတ်ကတစ်မျိုးဖတ်တာတစ်မျိုးဝေဒနာတစ်မျိုးသိညာတစ်မျိုးစေတနာတစ်မျိုးစသည်ဖြင့်တစ်မျိုးစီသာလျှင်ဖြစ်တယ်နှစ်မျိုးပြန်သူဖြစ်ယောဓမ္မတာမရှိဘူးဒါကြောင့်ဧဝဉာဏဗုဒ္ဓဘောစေတ္တဗာဒီနည်းအဖြင့်ဉာဏ်ဤစိတ်တခဏတခုအပြုမှာအများကြီးဖြစ်တယ်ဆိုတာကိုလည်းလွတ်အောင်ကျန်စီတတ်ပါကျန်စီဖို့လိုတယ်နော်ကဲဒီလိုဆိုလို့ရှိရင်စိတ်တခဏတခုအပြုမှာစိတ်တခုစိတ်တစ်မျိုးဖတ်တာတစ်မျိုးဝေဒနာတစ်မျိုးသိညာတစ်မျိုးစေတနာတစ်မျိုးဉာဏ်တစ်မျိုးပဲဖြစ်တယ်ဆိုရင်နော်အရှင်သာရိပုတ္တရာကိုရောမြတ်ကြီးကဒီသမဘအတွင်းမှာတည်ရှိနေတဲ့တရားတွေကိုဘယ်ပုံဘယ်ဘက်ပဏိနာအဖြစ်ရှုပွားတယ်လို့ဒီလိုမေးစရာပေါ်လာတယ်နော်ဧဝံတန္တေကထမဟာထေရတ္တအန္တောသမဘတိယံသောလာသဓမ္မဝိတိတဘဂတဟွန်တိတိဧဝံတန္တေဤသို့ဖြစ်ခဲ့သည်ရှိသောကထဘယ်ပုံဘယ်ဘက်ပဏိနာအဖြစ်မဟာထေရသာအရှင်သာရိပုတ္တရာကိုရောမြတ်ရဲ့တန်တန်၌အန္တောသမပတ္တိယံသမပတ်ဤအတွင်း၌သောလတာဓမ္မ36မျိုးကုန်သောနန္တရားတို့သည်ဝိဒိတာပါကတာထင်ထင်ရှားရှားဟွန်းသည့်ဖြစ်ပေါ်၍လာကြလေကုန်သည်ထင်ထင်ရှားရှားသိပြီးတော့ဘယ်ပုံဘယ်ပန်းပဏိလအဖြစ်ဖြစ်ပေါ်လာသလဲသမပတ်အတွင်းမှာနော်အဲ့ဒါကိုအထက်ကတည်းကဆရာတော်ကအကြောင်းပြထားတယ်။ဝုထာရမဏနာပရိကိတတာယဝုထာရမဏနာဝုထုနိအာယုံတို့ကိုပရိကိတတာယပူတွဲ၍သိသိထားသည့်အတွေ့အကြုံဒီဒီလိုအကြောင်းပြတယ်။ဒါအချင်းချုပ်ပဲ။ဝုထုနဲ့အာယုံကိုပူတွဲပြီးသိသိထားတယ်။မိယာဝုထုယုတ်အာယုံယုတ်နော်သုံးဖို့အာယုံတစ်မျိုးပေါ့ပြည့်ညတ်ဖြစ်ခြင်းလည်းဖြစ်။အာယုံနဲ့မိယာဝုထုယုတ်ပူတွဲပြီးသိသိထားတယ်တော်တော်လည်းဒီနေရာမှာဝုထုအရာကတော့သက္ခုဝုထုဆိုရင်သက္ခုဝုထုလို့လည်းခေါ်နိုင်တယ်သက္ခုအကြည့်တတ်ကသက္ခုဝုထုလည်းမြည်တယ်သက္ခုထွားတာလည်းမြည်တယ်အမည်နှမျိုးရတယ်တော်တော်ဟရိယဝုထုကြတော့ဟရိယဝုထုကအမည်ရတယ်ဒွါရအမည်မရဘူးဒါကြောင့်ဒီနေရာမှာကတော့ဒွါရကိုဆိုလိုတယ်လို့အထူးသဖြင့်သတ်မှတ်ထားပါတယ်နော်သက္ခုဒွါရသောတာဒွါရကာဏဒွါရဇိဝဒွါရကာဒွါရမနောဒွါရအဲ့ဒီဒွါရကိုတစ်ဖက်ကတင်းစီတစ်ဖက်ကအာယုံကိုလန်တင်းစီရအဲ့ဒီအာယုံနဲ့ဒွါရနှမျိုးကိုပူတွဲသိသိထားပြီးတော့မှဒီနန္တရားတွေကိုရှုပွားနေတဲ့အတွက်ကြောင့်ဆိုပြီးတော့ဒီလိုအကြောင်းပြထားအဲ့ဒါဒီဥစဉ်တို့နာဂမထံကိုရှုပွားနေတဲ့ယောဂီသူတော်ကောင်းများအတွက်ရှုပွားတတ်ရည်သိသိတတ်ရည်အတွက်အဓိကအချက်ပဲနော်လိုက်နိုင်ရမယ်စီကံအရေးအကြီးဆုံးတော့ဥပရိသတစ်ခုပဲနော်မိယာဝုထုယဥမာသက္ကုအကြည်တတ်ကိုမှီပြီးဖြစ်ပေါ်သွားတဲ့နန္တရား
สักวันหนึ่งเนี่ยแต่ก็ตั้งแต่สิ่งนั้นเราเรียนรู้สิ่งที่คนเราต้องเรียนรู้สิ่งอะไรนั่นเดียวสิ่งเหล่านี้สิ่งที่จะช่วยเราเนี่ยยังคิดถึงการที่จะกู้มันมีผู้ใดเห็นดอกที่นั่นเดียวสิ่งเหล่านี้ช่วยเราอย่างแบบนั้นไม่ยากเลยไอ้เราโยกอะไรเด็กคนโตโหโยกอะไรอันยาสุยยุบายองยองก็จุดเดียวนะอายุยี่สิบสักวันจิตาโกอายุยุบเนี่ยดูดู สักวันหนึ่งจะคุยกับท่านก็เพราะอะไรนะยานี่เรื่องสักวันเราวิธีสิ่งที่ได้ยินก็ว่าผู้ใดช่วยชนะสิ่งเหล่านี้ปงสันตมยุลละไม่รู้ปงสันตมยุลละเลยแต่ถ้าเอกเอกอารมณ์นั้นถือตัวถือตัวด่าเรื่องตัวอาบัติมาพิสัยที่ถ้าได้ลิงก์ถ้ากระทำเมื่อนั้นที่อาจจะเสียลิมาพูดสุดท้าย ยูบายองตาได้ยองกันได้ยองรัตได้ยองพุทธบายองลูกข้อสุอัดเดตมิโอตมิโอตัวอายองดีดวารันนมิโอตมิโอความเจริญลาบีโร่เท่นั้นแต่จะดีงามดวารักุสรุจอมพิโรนะครีดูครีดูดวารีดูอาบัติมาเกิดสติดวารันนักขุมมาเจริญลาบีเท่นั้นเป็นลูกเท่นั้นรูปารมณ์นี้สักุปตาดากาเดดวารันเด็กนี้เยาวมโนดวารีอาบัติมาเกิดสติ อยู่บ้านอยู่ในสังคมประดาดก็ยังขับบีเร่จึงเข้ามาทุกยังขับเร่จึงอันด้วยมาเป็นนี่มโนดวาระมาเลยตัวบีโร่เช่นนี้สังคมดวาระเนี่ยมโนดวาระบุญงามสละนันดาเป็นเสียหอดีดีอัตโตมโนดวาระมาตัวเช่นนี้สระก็บาบีโร่อะไรดูมีบุญเล่าเชี่ยจังดีอัตโตเชี่ยเดือดสุรุราวาเนาะบุญนี้เล่าก็เลยอยู่บ้านอยู่กับดีสังคมจีเรเนี่ยบุญมโนจีดามาลาบี ยังดูเท่าไรดีเนี่ยยังขาดไรดีเนี่ยดูยังเนี่ยเท่าไหร่เล่าตัวเล่าบิดอย่างตัวเนาะวันนี้เนี่ยถ้าเกิดสักคนจีดะดีสักคนจีดะเนี่ยสักคนดวารันเนี่ยบุญดาราโมบุญมโนดวารามาดียูบายองเทมบุมะที่เราไม่มีโอกาสสักคนดวาราวิธีเสียสุดได้ดียูบายองก็สั่งเลยอายุนิยูเนี่ยมโนดวาราวิธีเสียสุดได้ดีก็เต็มที่เลยสุดเลยเนาะพารู้ว่ามั้ย สักคนอดีตบุญมโนอดีตลูกเขาสู้อดีตดวงนักขู่กูพัฒนาเต็มที่ดูดีอะยูบายองยองกันแต่กูดูโมยองกันมีอันสุดยอดยูบายองยองกูนะอายุยี่ห้าทุกยูบายองยองกันสักคนอดีตเนี่ยบุญมโนอดีตมาเป็นดูแลบียังขาดเด็กจึงเข้ามาสักคนดวงอุดิเสียสุดได้เนี่ย ยูบายองก็สั่งเลยอายุยูนี่เนี่ยมโนดวารีก็จะวิธีเสียสุดได้เจ็บพี่บอลมาพี่เนาะแต่ถ้ากันดารันดาพุทธบารามีดูบีเอเดวะเนยโอ้แต่ถ้ากันดารันดาพุทธบารายุนี่มาเลยองค์นั้นดูเป็นนี่ดูเป็นมาบ้าเลยที่เราเชื่อเหรอที่เราตอนนั้นดาราวิธีเสียสุดได้เนี่ยแต่ถ้ายองก็สั่งเลยอายุยูนี่เนี่ยมโนดวารีก็จะวิธีเสียสุดได้เจ็บก็ชูบ้าเช่นเลยยกิดดูร้องกันเต็มที่เช่นเลยยกิดดูร้องกันพารู้ว่ามั้ย บ่ได้อจีดะบ่เว้นมโนอจีดะลูกข้อสุอัดเดดวารันนักบุญธรรมดินเดียดูดีอะอันนั้นได้ได้ยงอิจฉาดากะอดัมเมพีพีไปดากะอดัมเมพีพีอันนั้นได้ได้ยงก็นั่งอายุยวมทุกอันนั้นได้ได้ยงก็ดีบ่ได้อจีดะเนี่ยบ่เว้นมโนอจีดะมาเป็นดูแลวิญญาณได้ดีเนี่ยดูเป็นเนี่ยเท่บ่ได้ดวาริกะอุติเสสุดได้ดี อันนั้นได้ยังก็สั่งเลยอายุยูนี่เดี๋ยวมโนดวารีก็จะวิธีเสสุดได้ดีพี่บอกแล้วนะถ้าก็ชูบาบูนี่สิเนาะนั่นเด็กกูกานายูกานายูแล้วก็ชูจีเนสุดที่เห็นดอกกานาอจีดานะบุญมโนอจีดานักกูก็พูดเรื่องที่ยามกานาดวารานะมโนดวาระ อันนั้นโยกละเด็กคนโตโมโยกละอันยาสุยยูบายโยกานายโยอันนั้นก็นั่งอายุยวะทุกกานายโยอันนั้นก็กานาอจีดานะบุญมโนอจีดาพระเจ้าดูแลลาบียักษ์ขลายเจ้าเชิงค่ะโตโมเทเนเชิงค่ะมาอันนั้นกานายโยก็อายุยูนี่เด็กกานาดวาริกะมโนดวาริกะกานาดวาริกะจะวิธีเสด็จเดียมโนดวาริกะจะวิธีเสด็จเดียพี่บอกแล้วนั่นเด็กคน ราดายงไล่ชุดออกมาเสียงราดายงก็อายุยืนพี่บอลนี่เด็กนั่นยังดีกว่าชุดเช่นนั้นเสียงบาลูว่าไหมเดี๋ยวว่าอดีตเนี่ยบุญมโนอดีตก็บูดเดินเสียไหมโยกละเด็กคนโตโมโยกละอันยาสุยราดายงก็นั่งอายุยวมทุราดายงก็ดีเดี๋ยวว่าอดีตเนี่ย
ဘဝင်မနောအကြည့်တမှပြန်ယူလာပြီးရိုက်ခတ်တဲ့အခါတော့ဖို့ထင်လာတဲ့အချိန်ခါမှာဇီဝဓာရိကဇောဝတိစိတ်တိတ်တွေရတယုံကိုဆက်လက်အာယုံယူနေတဲ့မနောဓာရိကဇောဝတိစိတ်တိတ်တွေဖြစ်ပေါ်လာတယ်အဲ့ဒီပုံစံစနစ်နဲ့သိသိရမယ်ဘုဒ္ဓဘာယုံလိုက်အာယုံယူပြီးဖြစ်ပေါ်တဲ့နံတရားတွေကိုသိသိခြင်းနဲ့ဆိုလို့ရှိရင်မိမိသိသိလို့တဲ့ဘုဒ္ဓဘာတထင်ရှားရတဏှာပေါ့ဥပမာတင်ပါတဏှာပဲဆိုကြပါစို့နော်သမုဒိတ္တဇာနေကတင်ပါလို့ခေါ်ဆိုရတဲ့ထိုနေရာမှာဒါလိဘဖန်ဆက်လိုက်ကလအမုံဖြစ်မယ်။ယုတ်ကလတင်တက်ခွဲလိုက်ရင်ထိုနေရာမှာယုတ်ကလအမျိုးစား၅မျိုးယုတ်အမျိုးစား၄၄ဟိုယုတ်ပိုင်းလုံးကပြောခဲ့ကြည့်။အဲ့ဒီ၄၄မျိုးသောယုတ်တရားဒီထက်ကကာယအကြည်တ်နဲ့ကိုယ်သိသိပါ။ဘဝင်မနောအကြည်တ်ကိုလည်းသိသိပါ။ဒီကာယအကြည်တ်နဲ့ဘဝင်မနောအကြည်တ်ကိုပူတွဲသိသိပြီးတော့ဒီကာယအကြည်တ်နဲ့အနိကဆုံးယုတ်ကလတစ်ခုမှတည်ရှိနေတဲ့ပထဝီသောမဟုတ်ကျေသောသောမဟုတ်ဝါယောလွန်ကဲနေတဲ့တတ်တခုကိုနှံ့အယုံယူကြည့်ပါထိုခွဒဘတတ်ကဒီကာယအကြည်တတ်နဲ့ဝေမနောအကြည်တတ်ဖာပြန်လူလာပြီးရိုက်ခတ်တဲ့အခါထင်တဲ့အခါခွဒဘယုံကိုအယုံယူနေတဲ့ကာယဓာရီကဇောဝိတိစိတ်စိတ်တည်းမနောဓာရီကဇောဝိတိစိတ်စိတ်တည်းဖြစ်ပေါ်လာလိမ့်မယ်ဒါကဖြူပွားဖို့ဤစနစ်ပဲအတက္ကရာဆရာတော်ကဗာလိနဲ့ဥပမာပေးထားလေလို့မြည်တော့ယတ္ထာဟိတကုဏောအာဂာတိနာကန္ဓဝရုခကေနိလိအမနောဝရုခသာခိသကတိတိသာယသတ္တပထဝီယပတိဟိညတိစသည်ဖြင့်ခေါ်ပြထား။ဘာပြောလဲ။ဦးဇင်းတို့ဒီငှက်ကလေးတစ်ကောင်ကသူ့ပင်ကိုနားနေခါနေသာနေတဲ့အချိန်နေရိတ်ကလည်းသူ့ပင်ရဲ့အောက်မှာနေရောက်နေရိတ်ကြာရောက်နေတဲ့အချိန်ဆိုကြဆိုနော်။ငှက်ကိုင်းလေးတစ်ခုမှငှက်ကလေးတစ်ကောင်ကနားလိုက်ပြီဆိုလို့ချင်းငါကလေးနားလိုက်တယ်နဲ့ဒီပြင်းနေတဲ့ဒီတကိုင်းလေးကလှုပ်ပြီးတော့သွားတယ်။တကိုင်းလှုပ်ထားတဲ့တကိုင်းရဲ့အရိပ်မြေကြီးမှာထင်နေတဲ့အရိပ်လှုပ်ထားဟာဉာဏ်တူကြာ။အဲ့ဒီပုံစံအတိုင်းပဲ။ဒီယူပါယုံကစက်ကုတ်အကြည့်တဲ့နဲ့ဝေမနောအကြည့်တဲ့မှာဉာဏ်တူကိုလာပြီးတော့ရိုက်ခတ်နေတယ်။အဲ့ဒီရိုက်ခတ်တဲ့သဘောကိုသင်္ချောင်းအောင်ယောဂီပုဂ္ဂိုလ်ကပထမသိသိပြီးတော့မှနော်။အဲ့ဒီဝိသိစိတ်ကြီးတဲ့နန္တရားလေးကိုသိသိရတယ်။ဒါဟာနန္တရားလေးကိုသိသိဖို့ရန်အတွက်ပေးထားတဲ့စနစ်ပဲအဲ့ဒီစနစ်ကိုမူလပံဥပရိပဏ္ဍတအထက်ကရသမေနဲ့၆ဆင်းမှာအတိအကျဖော်ပြထားပါတယ်အရှင်သာရိပုတ္တရာကိုရောင်မြတ်ကြီးကျင့်သုံးသွားတဲ့စနစ်ဖြစ်ပါတယ်နော်အဲ့ဒီစနစ်အတိုင်းနန္ဒရတိကိုသိသိရမှဖြစ်တယ်ဒါကြောင့်ဒီနေရာမှာဘာဆက်ဖွင့်ထားလဲသီရိနာဟိဝုဒုစေဝအာရမဏိသပရိကိတံတိဏတတေတံဓမ္မနာဥပ္ပဒအဝဇ္ဇတတဥပ္ပဒောပကတောဟောတိဌာနအဝဇ္ဇတတဌာနပကတောဟောတိပေတံအဝဇ္ဇတတပေတံပေတောပကတောဟောတိယေနဝုတံဝိဓိတဩဘေဇံတိဝိဓိတဥပ္ပဒံတိဝိဓိတအပ္ပဒံခိသံတိတိဒီခြေဝေသုဝံထေရေနအရှင်သာရိပုတ္တရာမထေရမြတ်တိဝုထုစီဝါမိယာဝုထုယောကုလကောဝါဒောရကုလကောအာရမဏသာအာယုံကုလကောပရိကိတံပုတွဲ၍သင်္စီထာအပေဤတိဏ္ဍထောသောဝုထုနိအာယံကိုပုတ္တသက်စီထားသည့်အတွက်ကြောင့်အတ္တထောရှင်သာရိပုတ္တရာကိုရောတိဏ္ဍထောသောဝုထုနိအာယံကိုပုတ္တသက်စီထားသည့်အတွက်ကြောင့်ဧတံဓမ္မနံထောဇဏံတရားတို့၏ဥပ္ပဒံဖြစ်ခြင်းဥပ္ပဒဘောကိုအာဝဇင်တတဆင်ခြင်းလျက်ရှိသောအတ္တထောရှင်သာရိပုတ္တရာကိုရောမြတ်ရဲ့အတိညာ၌ဥပ္ပဒောဖြစ်မှုဥပ္ပတရားဒီပါကတော်ထင်ရှားလာသည့်ဟောသည့်ဖြစ်၏ထာနတိမုထိကလကိုအာဝဇင်တတဆင်ခြင်းသုံးသားလျက်ရှိသောအတ္တထောရှင်သာရိပုတ္တရာကိုရောမြတ်ရဲ့အတိညာ၌ထာနတိမုထိကလသည်ဘဂတံထင်ရှားလာသည့်ဟောသည့်ဖြစ်ဘေဒံပြည့်ခြင်းပင်ကိုအာဝဇင်တတဆင်ခြင်းလျက်ရှိသောအတ္တထောရှင်သာရိပုတ္တရာကိုရောမြတ်ရဲ့အတိညာ၌ဘေဒောပြည့်မှုပင်တရားသည်ဘဂတောထင်ရှားလာသည့်ဟောသည့်ဖြစ်ဒီနာထို့ကြောင့်ဝိဓိတာဥပိသံတိဝိဓိတာဥပါဒံတိဝိဓိတာအပ္ပဒံကိသံတိတိထင်ထင်ရှားရှားတိလျက်ဖြစ်ပေါ်လာကြကုန်၏ထင်ထင်ရှားရှားတိလျက်တည်ဝင်နေကြကုန်၏ထင်ထင်ရှားရှားတိလျက်ထုတ်ပြတ်သွားကြလေကုန်၏ဟူ၍ဩတံဖျားရှင်ဟောကြားတော်မူခြင်းဖြစ်ပေ၏ဒါကစနစ်ကလေးတွေပဲနော်လုပ်ငန်းခွင်အလုပ်တစ်ခုလုပ်တဲ့အချိန်ခါမှာနိုင်နိုင်ရမယ့်စနစ်ကောင်းတစ်ခုဖြစ်ပါတယ်အဲ့ဒီစနစ်အတိုင်းနန္ဒရာတွေကိုသိသိရမှာဖြစ်တယ်သိသိတဲ့အချိန်ခါကျတော့အခုယောဂီပုဂ္ဂိုလ်ကယူပါယုံလိုက်တတ္တယုံလိုက်ခန္ဓာယုံလိုက်ရတ္တယုံလိုက်ဖုဒ္ဓဘာယုံလိုက်ဓမ္မယုံလိုက်ဆိုပြီးတော့6လိုင်းရှိနေတယ်။အဲဒီ6လိုင်းထဲမှာအာရိကမိကယောဂီပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့
ယုတ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုသိသိဖို့ရန်အတွက်သက္ကရာဆရာတော်များကညွှန်ကြားထားပါတယ်နော်နန္တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုတော့နောက်ပိုင်းဉာဏ်ထက်မြက်လာတဲ့အချိန်ကမှသိသိနိုင်ပါတယ်အထူးသဖြင့်သမ္မာဒနာအညာဘိုင်းတို့အရူပတတ္တကအရှုနည်းနော်သမ္မာဒနာဉာဏ်ဘိုင်းတို့ပင်ကဉာဏ်ဘိုင်းတို့ကြာရင်တော့နန္တရားတွေကိုအာယုံယူပြီးတော့ ဖြစ်ပေါ်နေတဲ့နန္တရားတွေကိုလည်းထပ်မှန်ပြီးဝိပဿနာရှုဖို့နေကိုညွှန်ကြားပေးထားပါတယ်။အခုတော့အာထုဇ္ဇပုဂ္ဂိုလ်အနေနဲ့ပြောကြရအောင်နော်။အာထုဇ္ဇပုဂ္ဂိုလ်အနေနဲ့ပြောတဲ့အချိန်ခါကျတော့ဒီနန္တရားတွေကိုသိသိတဲ့အပိုင်းမှာခုနကဝိထုနဲ့အာယုံကိုတော့ပူးတွဲသိသိရတာတော့မှန်တယ်။ဒါပေမဲ့လို့အဲ့ဒီလိုသိသိတဲ့စနစ်မှာဝိထုနဲ့ဒွါရအလိုက်နန္တရားတွေကိုခြုံငုံပြီးသိသိတဲ့စ
အဲ့ဒါနဲ့သစ္စနပါဠိနဲ့ယုံနံဒီကိုသိသိတာလည်းရှိတယ်ခန္ဓာ၅ပါဠိနဲ့ယုံနံဒီကိုသိသိနေတာလည်းရှိတယ်ဗေဒိနဲ့ပဲသိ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 မိမိစွမ်းအားရှိသလိုသိသိနိုင်ပါလေဂုရောဒီနေရာမှာနောက်တနည်းကတော့အဲ့ဒီနံဒီရတွေကိုစပြီးသိသိတဲ့အပိုင်းမှာဖဒကစသိသိတဲ့နိသနိကတခုဝေဒနာကစသိသိတဲ့နိသနိကတခုအသိစိတ်ဝိညာဉ်ကစသိသိတဲ့နိသနိကတခုဆိုပြီးတော့သုံးခုဖော်ပြထားတာရှိ မူလပဏ္ဍတအထက်ကရမှာလည်းဖော်ပြထားပါတယ်နော်မူလပဏ္ဍတအထက်ကရဆံမျက်နှာနှစ်အရှိစေနှစ်အရှိစေတိသတိမှာအကျယ်အပြည့်ဖော်ပြထားပါတယ်အဲဒီတော့ဒီဝိတောဟိအရူပကမ္မဋ္ဌာန်းဤအပင်ဤဝေတောဖဒဝတိနာဝေဒနာဝတိနာစိတ္တဝတိနာတိဆိုပြီးတော့မူလပဏ္ဍတအထက်ကရပထမဆံမျက်နှာနှစ်အရှိစေမှာဖော်ပြထားပါတယ်နော် နံကမ္မထံသိသိနိမှာဖဒကစသိသိတဲ့နိသိနိတခုဝေရဏကစသိသိတဲ့နိသိနိတခုအတိစေဝိညာဉ်ကစသိသိတဲ့နိသိနိကတခုသုံးခုရှိနော်အဲဒီသုံးခုမှာဧကေသတ္တဟိသံခိတေနဝဝိထာရေနဝပရကိတေရူပကမ္မထာနိသတ္တမိအာရမဏေစိတ္တသတိကနံပထမဘိနိဗ္ဗာတောတံအာရမဏံဖုဒ္ဓတောဖသောဥပိစ္ဆတံအာရမဏံဖုဒ္ဓတောဥပိစ္ဆမံတောဖသောဘဂတောဟောတိ တချို့တချို့သောယောဂဝဆရာပုဂ္ဂိုလ်ရဲ့တဏ္ဍာမှာတော့အကျဉ်းလေးနဲ့ပဲဖြစ်စေအကျဉ်းလေးနဲ့ပဲဖြစ်စေယုတ်တရားကိုသိသိလိုက်မယ်ဆိုရင်ထိုယုတ်တရားဒီဟုသောအာယုန်၌စိတ်စတိတ်တို့ရှင်းဥစွာကြောက်ရွံ့ခြင်းသဘောလို့ခေါ်ဆိုအပ်တဲ့ထိုယုတ်တရားဒီဟုသောအာယုန်ကိုတွေးထီသောအကျဉ်းအပြင်ဖြစ်နေတဲ့ဖဒ္ဒထင်ရှားတယ်။ဤကိစ္စသာတံအာရမဏံနုဂုံဒီဥပိစ္ဆမနာဝေဒနာပါကတဟောတ
ye people lade wina kinshajari. Ikisa dada aramana brege dewa wizananda obisa mana winyana bagada hodi. Dejo dejo boguri maror. Diyo dia diudo ayongo paincha yu dade. Paincha di dade. Di liye ten people lade adize winye kinshajari. Tune do medubulu saluvare, no? ကဲဒါဖြင့်ဖဒ္ဒတင်္ချာတဲ့ပုဂ္ဂိုလ်ကဘာလို့ရမလဲ။တန်ထာယန္တာဖဒ္ဒဘဂတောဟောတိသောဘိနာကိဝလံဖဒ္ဒဝဥပိသတိ။ဒီနာတာတင်္တိဝအာရမဏအနုဘဝမနာဝေရဏပိဥပိသတိတိသနာမနာတင်ညာပိ။ဣရိယမနာစိရဏပိဝိဇရဏမနာဝိညာဏပိဥပိသတိတိဖဒ္ဒပိစမေကေယေဝပရိကနာတိ။ဖဒ္ဒတင်္ချာတဲ့ပုဂ္ဂိုလ်တို့ဖြစ်ခဲ့မယ်ဆိုရင် သောယောဂဝါစရာယဟန်တော်ကဒီဖဒ္ဒဒီဖဒ္ဒတူဥတီတိသက်ဖြစ်ပေါ်နေသည်ကမဟုတ်ဘူးဒီဖဒ္ဒနဲ့အတူတကွထိုအာယုံကိုထိုအာယုံကိုပင်လျင်ခံစားတတ်တဲ့ဝေဒနာလည်းဖြစ်ပေါ်နေတယ်မန္တတတ်တဲ့တင်ညာလည်းဖြစ်ပေါ်နေတယ်ထိုအာယုံပေါ်သောစိတ်စရတိတံပြုံးကြသည်ရောအောင်နှုတ်သောပိဋကတဲ့စေနာလည်းဖြစ်ပေါ်နေတယ်ဂိဉ္ဇတိတတ်တဲ့အတိစေဝိညာဉ်တရားလည်းဖြစ်ပေါ်နေတယ်လို့
Yada Wurana Bagada Dita Nagavala Wurana Wa Obesati Daya Tati. Diwaramana Puta Mana Padavi Obesati Dina Mana Dinyabi Seya Mana Srina Bivisana Mana Unyanabi Obesati Pada Bisamaki Yiva Prekanadi. Wurana Kanzamu Wurana Tinsare Bugwale. You were not the Wurana Lady Kuda people needing God of Mpoku. You were not go.
ီယုံရတိဟုသောအာယုံအရသာကိုတွေ့ထီသောအချင်းအားဖြင့်ဖြစ်ပေါ်နေတဲ့ဖတ်တယ်လည်းဖြစ်ပေါ်နေတယ်မှတ်တတ်တဲ့ဉာဏ်လည်းဖြစ်ပေါ်နေတယ်စိတ်စောတိုက်တွန်းတတ်တဲ့စေတနာလည်းဖြစ်ပေါ်နေတယ်ပိုင်းခြားသိတတ်တဲ့ဝိညာဉ်လည်းဖြစ်ပေါ်နေတယ်လို့နှလုံးပိုက်ပြီးဖတ်တယ်လည်းငါးခုမျိုးရှိတဲ့ဖတ်တာပင်စမကတရားတွေကိုပဲသိသိပါလို့ဒီလိုညွှန်ကြားထားပြန်တယ်နော်ဝိညာဉ်ထင်ရှားတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ဘာလုပ်မလဲယတဝိညာဏဘဂတဟောတိသောနာကေဝလံဝိညာဏမေဝဥပ္ပိသတိဒိနတတိတိဝရမဏဖုဒ္ဓမန္တဖတ်တော်ပြီးဥပ္ပိသတိအနုပမန္တဝေဒနာပိသန္တမန္တတညာပိဣရိယမန္တစိရဏပိဥပ္ပိသတိဒီဖတ်တာပိစမကေယေဝပရိကနာတိအတိစေဝိညာဉ်ထင်ရှားတဲ့ယောဂီသူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်လေဒီအတိစေဝိညာဉ်သည်ဝိညာဉ်လေးတစ်ခုတည်းဖြစ်ပေါ်နေသည်ကတော့မဟုတ်ဘူးသောအတိစေဝိညာဉ်နှင့်အတူတကွထိုအာယုံကိုတွေ့ထီသောအခြင်းအပြင်ဖြစ်ပေါ်နေတဲ့ဖတ်တာလည်းဖြစ်နေတယ်။ထိုအာယုံ၏အရာတကိုခံစားတတ်တဲ့ဝေဒနာလည်းဖြစ်ပေါ်နေတယ်။ထိုအာယုံကိုမှတ်သားတတ်တဲ့တင်ညာလည်းဖြစ်ပေါ်နေတယ်။ထိုအာယုံပေါ်သို့စိတ်စိတ္တိတံပြိုတရားဒီကိုရောက်အောင်လှုပ်ဆောပေးတတ်တဲ့စိတ်ဆောပေးတတ်တဲ့စေတနာလည်းဖြစ်ပေါ်နေတယ်လို့နှလုံးပတ်ပြီးတော့ဖတ်တာလျင်ငါးခုမြောက်ရှိတဲ့ဖတ်တာပိစမကတရားတို့ကိုပဲညာနဲ့ပိုင်းခြားယူပါသိကြည့်ပါဆိုပြီးညွှန်ကြားထားတယ်နော်။ဒီတော့ဒီဖတ်တာပိစမကတရားဆိုတာလည်းခဏခဏပြောသလိုပေါ့ဖတ်တာနဲ့စေတနာကိုယူလိုက်ရင်သင်္ခါရခန္ဓာစဉ်ဝင်စိတ်စိတ်တွေအလုံးအကျုံးဝင်သွားတယ်လို့ဒီကဆရာတော်ကအရှင်းထားပါတယ်အဲ့ဒါကဒါနံကမထံသိသိဖို့ဤစနစ်၃မျိုးပဲနော်အဲ့ဒီ၃မျိုးအရာဥစဉ်တို့နာတရားတွေကိုသိသိတော့မယ်ဆိုရင်ယောဂီသူတော်ကောင်းကအခုကတော့အာနာပါနကမ္မထံကိုပြည့်တယ်ထားတဲ့အတွက်အာနာပါနဇန္နတရားကနေစသိသိဖို့ပြောတော့မယ်ပြောလိုက်တဲ့အချိန်ကမှရှင်ဥစွာတနည်းကချပိထရာကတော့ဘာကိုစသိသိရမှာလဲဇန်အင်ကပဲနော်အာနာပါနကိုပထမဆုံးဝင်စားကြည့်ပါနော်အာနာပါနဖြင့်ပြန်သမားတိထူထောင်လိုက်ဒီချိန်ကမှယောဂီတော်ကောင်းကတော်တော်လေးတော့အာနာပါနကမ္မထာမှာနိုင်ကြီးနေပြီဖြစ်ပါတယ်အာနာပါနကိုပြန်အာရုံလေးမကြာမီပရိဘကနမိတ်ပေါ်လာတဲ့ပရိဘကနမိတ်အာယုံယူပြီးတော့ဇန်အင်ကလေးထင်ရှားလာလိမ့်မယ်ပထမဆုံးဖြစ်ပေါ်လာလိမ့်မယ်ဘုရားမဇ္ဈိမကဝင်စားပြီးတဲ့အချိန်ကဘုရားမဇ္ဈိမထလိုက်ထပြီးတဲ့အချိန်ကမှဒီဇိုင်းကားတွေကိုပြန်ပြီးတော့ရှင်ကြီးရဝိတဝိဇ္ဇရာပိတိတုကဣင်္ဂကရဇိုင်းကား၅ပါးစရှင်ကြီးရရှင်ကြီးလိုက်တဲ့အချိန်ကမှဒီယောဂီသူတော်ကောင်းကဟောရှင်ဘိုင်းသမာဓိထူထောင်ခြင်းအခါတည်းကဒီဇိုင်းကားတွေကိုကြီးဖန်များစွာရှင်ကြီးထပြီးရှင်ကြီးတဲ့အတွက်ဒီချိန်ကမှလည်းဒီဇိုင်းကားကြီးကသူ့ရဲ့ဉာဏ်မှတော့ထင်ရှားနေပြီဖြစ်ပါတယ်။ထင်ရှားနေတဲ့ချိန်ကမှဒီနေရာမှာတဖြင့်တက်လဲရမှန်ကတော့ဒီဇိုင်းကားကြီးဒီအကျင့်များစွာသက်ခါသက်ခါဖြစ်နေတာကိုမြင်အောင်ကြည့်ရမယ်။ဝိတဝိဇ္ဇရာပိဋိတုကဧကဂရခေါ်တဲ့ဒီဇိုင်းကံ၅ပါးဒီစိတ်တဲ့ခဏအပေါင်းများစွာနဲ့ရှင်တွဲပြီးတော့ကျင့်ဖန်များစွာသက်ခါသက်ခါဖြစ်နေတာကိုမြင်အောင်ကြည့်ရမယ်။အာမရဘူးဆိုလို့ရှိရင်တော့ဒီနေရာမှာဝိထုနဲ့အာယုံကိုပုတွဲသိသိရမယ်လုပ်ငန်းခွင်ကိုသတိစားရမယ်။ဘဝင်မနောအကြည်ဒီဝတ္ထုဖြစ်တယ်ပြောပြီးပြီဒီမှာသူကဒီဇာဏန်တရားတွေကမနောဒေါရကိုအစွတ်ပြုတ်ပြီးဟရိယဝုဒ္ဓယုတ်ကိုမိတွဲပြီးဖြစ်မောဖြစ်တဲ့ဉာဏ်တရားတွေဖြစ်ပါတယ်။ဒါကြောင့်ဘဝင်မနောကြီးကိုသိသိပြီးတော့ဒီအာနာပါနပရိဘကနမိတ်ကိုနှံအာယုံယူပါ။ဒီချိန်ကမှဒီအာနာပါနပရိဘကနမိတ်ဒီလွတ်လွတ်နဲ့ပြောင်းမသွားဘူး။ဒီပရိဘကနမိတ်ကိုနှံအာယုံယူလိုက်ရင်ဒီပရိဘကနမိတ်ကဒီဘဝင်မနောအကြည်မှလာပြီးဉာဏ်ယူရက်ခတ်လက်တည်နဲ့ဒီပိုင်းနဲ့လာပြီးရက်ခတ်လက်တည်နဲ့ဒီပိုင်းနဲ့တဲ့ဒီဇိုင်းကားတွေကပြန်ပြီးထင်ရှားလာမှာဖြစ်တယ်။မထင်ရှားရင်ပရမဇန်သမารိကိုပြန်ပြီးတော့ထူထောင်ကြည့်ပါ။ပရမဇန်ပြန်ဝင်စားလိုက်။ဝင်စားပြီးဒီဘဝမနောကြီးကိုပြန်ပြီးတော့သိသိတိရှုကြည့်။ထင်ရှားလာလိုက်နော်။အဲဒီတော့ကျင့်ဖို့များစွာတက္ကတက္ကဖြစ်နေတာကိုဉာဏ်ထဲမှာသဘောပေါက်ပြီဆိုတဲ့အခါကျတော့မှတဆင့်တက်ကြည့်လိုက်။ဇာဏတံပြုတ်တာဓမ္မလို့ခေါ်ဆိုအပ်တဲ့စိတ်စိတ်တွေကိုဆက်လက်သိကြည့်ရမယ်။အဲ့တော့ဇာနတံပြုတ်တာဓမ္မလို့ခေါ်ဆိုရတဲ့စိတ်စိတ်တွေကိုသိကြည့်တဲ့အပိုင်းမှာခုနကဖတ်တာကစသိကြည့်တဲ့နိစ္စနဲ့ဝေနာကစသိကြည့်တဲ့နိစ္စနဲ့အသိစိတ်ဝိညာဉ်ကစသိကြည့်တဲ့နိစ္စနဲ့သုံးခုရှိတော့ကြိုက်တဲ့နိလန်းနဲ့အသုံးပြုနိုင်ပါတယ်ဒီဌာနမှာတော့ယောဂီတွေမြတ်သောအဖြစ်တော့အဘိဓမ္မာပညာသင်္ကေဘူးတဲ့ယောဂီကအရင်တည်းနဲ့လေတော့အသိစိတ်ကိုဗရဏန်ထပ်ပြီးသိကြည့်တဲ့စနစ်ကိုပဲမူတည်ပြီးသင်ပေးနေတယ်နော်နောက်ပိုင်းဝိပဿနာပိုင်းရောက်လာပြီဆိုလို့ရှိရင်တော့ဉာဏ်လေးကထက်လို့လှင်လာပြီးကြေသွားပြီဆိုရင်တော့လေ၃နည်းလုံးပဲဝိပဿနာရှုဘပုံတွေကိုညွှန်ကြားပေးပါတယ်။ကဲအတိစိတ်ကနေစတင်းသီးတဲ့နိစ္စနဲ့ကိုပြောကြရအောင်။ဒါတော့ဒီဘဝမနောအကြည်လေးကိုသိစေပြီးတော့ဒီအာနာပါနပြိဘကနမိတ်ကိုပြန်ပြီးအာယုံယူကြည့်ပါ။
ယူလိုက်လို့ရှိရင်ဒီအာနာပါနပရိဘကနမိတ်ကဒီဘဝမနောအရှင်မှာလာပြီးထင်လိုက်အတိသေးဆိုတာကဘာလဲလို့မေးရင်ဟိုတနေ့ဟိုတလောကရှင်းခဲ့တဲ့အတိုင်းပဲဇာနနာနာမဥပလတ္တိဆိုတဲ့အတိုင်းမူလဒီကဆရာရဲ့ရှင်းလင်းချက်အတိုင်းပဲအာနာပါနပရိဘကနမိတ်ကိုလှမ်းအာယုံယူလို့ယူလို့ရရင်သိတယ်လို့ခေါ်ရတယ်အာယုံယူလို့ရတဲ့သဘောပဲနော်ဒါကြောင့်အတိသေးအာနာပါနပရိဘကနမိတ်အာယုံကိုရယူခြင်းသဘောအဲ့ဒီသဘောလေးကိုကြည်ဖန်များစွာထက်ကတက်ကစိတ်တခဏပေါ်များစွာဖြစ်နေတာကိုမြင်အောင်ကြည့်ရကြည့်လိုက်လို့အတိတ်စိတ်ကလေးကအကျဉ်းများစွာစိတ်တခဏပေါ်များစွာထက်ကတက်ကဖြစ်နေတာကိုသဘောပေါက်ပြီဆိုလို့ရှိရင်အတိတ်စိတ်ဖတ်တာနှစ်ခုလောက်တိုးကြည့်နှလုံးကြည်ဖန်များစွာထက်ကတက်ကဖြစ်တဲ့သဘောပေါက်ပြီဆိုရင်အတိတ်စိတ်ဖတ်တာဝေဒနာ၃လုံး၃လုံးကြည်ဖန်များစွာထက်ကတက်ကဖြစ်တဲ့သဘောပေါက်ပြီဆိုရင်အတိတ်စိတ်ဖတ်တာဝေဒနာ၄ညာ၄လုံးလေးလုံးသဘောပေါက်ရင်စေရဏတစ်ခုတိုးကြည့်ငါးလုံးပေါ့နော်အဲ့ဒီနည်းစနစ်အပြင်ဖတ်တာပစ္စမကတရားငါးလုံးကိုပြဏာထပ်ပြီးကြည်ပါများဆိုတော့ထက်ကရှိပါတယ်တော်တော်လေးအားရပြီစိတ်တခဏတိုင်းမှာငါးလုံးအကျဉ်းများစွာဖြစ်နေတာကိုမြင်ပြီးဆိုလို့ရှိရင်တော့အဲ့ဒီမှာ34လုံးပြည့်အောင်တစ်စအတိုးပြီးတော့သိသိပြီးတော့သိသိလိုက်တဲ့အချိန်ခါမှာဒီ34လုံးလုံးကိုညာနဲ့မှာစိတ်တခဏတစ်ခုအတွက်မှာပြန်လူဖြစ်တာကိုတော့ယောဂီတော်ကောင်းကမြင်အောင်ကြည့်ဖို့လိုနေတယ်နော်34ကျင်ဖာမြတ်စွာထက်ကတက်ကဖြစ်ပြီဆိုလို့ရှိရင်တော့ရှင်းနှမမနောဒရဝဇန်လေးတစ်လုံးရှိတယ်ဒီအာနာပါနပရိဘကနမိတ်အာယံကိုနှမ်းပြီးတော့ရှင်ရှင်ဆုံးဖြတ်ချက်ချလိုက်ချက်စိတ်စိတ်ကလေးတွေပဲဝရိယအထိ7လုံးရှိတယ်အဲ့ဒီ7လုံးကိုပါမြင်အောင်သင့်တက်ပြီးတော့သိသိကြည့်ရင်းသိလိုက်တဲ့အချိန်ခါမှာယောဂီတော်ကောင်ကဒီဘက်မှာခွဲရှုခြုံရှုစနစ်နှစ်ခုကိုတော့လေ့ကျင့်ဖို့လိုတယ်။ခွဲရှုတဲ့ဆရာကတော့ဒီ34လုံးထဲမှာအတိစိတ်ဖာတာဝေနာတင်ညာစေရနာတလုံးစီကိုလည်းဆန့်ကျင်ပြီးသိချက်သိသိကြည့်။အဲ့ဒီ34လုံးလေးကစိတ်တခဏတစ်ခုအတွင်းမှာပြန်တူဖြစ်နေတဲ့အတွက်ပြန်တူဖြစ်နေတဲ့ဒီနန္တရားတွေကိုလည်းခြုံငုံပြီးတော့သိသိကြည့်။ခြုံငုံပြီးသိသိပြီဆိုလို့ရှိရင်တော့ဘယ်လိုသိသိရမလဲ။သောတဗေဘိတေအရုပဓမ္မေနမနလက္ခဏေနဧကတောကတဝဧတနမန္တိပတ္တိဝိတုဒ္ဓိမေအထေကရာဒုတိယအတွဲသမေနာ223မှာညွှန်ကြားထားပါတယ်နော်သောတောယောဂီသူတော်ကောင်းသည်တဗေဘိတေအရုပဓမ္မေထောအလုံးစုံသောအရုနန္တရားတို့ကိုလည်းပဲနမနလက္ခဏေနအာယံသောညုတ်ကိုင်းတဲ့နမနလက္ခဏာအဖြစ်ဧကတောကတဝတပေါင်းပြု၍ဧတနမတိဤကနန္တရားဟူ၍ပတ္တတိရှု၏ဒီအကုန်လုံးသောယုတ်တရားတွေကိုအာယုံတို့ညွတ်တတ်တဲ့နမနလက္ခဏာအပြင်တပေါင်းဤပြုတ်ပြီးတော့ဤကနန္တရားတို့ရှုပါဒီလိုညွှန်ကြားထားအာယုံတို့ညွတ်တတ်တယ်ဆိုတာကတော့အခုကအာနာပါနပရိဘကနမိတ်ကိုအာယုံယူပြီးတော့အခုနန္တရားတွေကိုသိရှိခဲ့ရင်အဲ့ဒီနန္တရားတွေဒီအာနာပါနပရိဘကနမိတ်အာယုံဘက်တို့ညွတ်အကြွေမြတ်ယူပါယုံကိုအာယုံယူပြီးတော့သိသိလိုက်တော့ဒီနန္တရားတွေကဘယ်ဘက်ညွတ်သွားလဲယူပါယုံဘက်ကိုညွတ်သွားတယ်တတ္တယုံကိုအာယုံယူနေတဲ့နန္တရားတွေကိုသိသိတော့ဒီနန္တရားတွေကတတ္တယုံဘက်ကိုညွတ်သွားတယ်အနတ်ကိုရှုရင်အနတ်ဘက်ညွတ်သွားတယ်အရသာရှုတော့အရသာအာယုံဘက်ကိုညွတ်သွားကြတယ်ဒါကြောင့်ထို့ထို့အာယုံတွေဘက်တို့ညွတ်ကိုင်းဆိုင်တဲ့သဘောလေးကိုအာယုံယူပြီးတော့သူတို့ကိုခြုံပြီးတော့နန္တရားလို့သိသိရတယ်အဲ့ဒီလိုသိသိလိုက်တဲ့အချိန်ခါမှာခုနကပရမဇန်ကိုကျင့်တတ်ပြီဆိုလို့ရှိရင်ဒုတိယဇန်ပုံစံတူပဲဆက်လက်သိသိရပါတယ်နော်ဒုတိယဇန်ကိုကျင့်တတ်ရင်တတိယဇန်လေးကိုဆက်လက်သိသိတတိယဇန်ကျင့်တတ်ရင်တော့သုတ္တဇန်ကိုသိသိမိမိကတခြားသမဘတ်တွေဇန်သမဘတ်တွေချုပ်ဝတ်ထားတဲ့ယောဂီသူတော်ကောင်းဖြစ်မယ်မေတ္တာဇန်ကရုဏာဇန်မုဒိတဇန်ဥပက္ခဇန်လို့ခေါ်ဆိုအပ်တဲ့ပြမဇုတရားဒီလေးပွားထားတဲ့ယောဂီသူတော်ကောင်းဖြစ်ရင်လည်းသူပြမဇုဇန်တရားတွေကိုပဲဆက်လက်သိသိရသတိရတဲ့ခါထဲမှာအကျုံးဝင်နေတဲ့မေတ္တာကမ္မထံဗုဒ္ဓနုဒ္ဓတိကမ္မထံပရဏနုဒ္ဓတိကမ္မထံအတုပကမ္မထံဒီကိုပါပူတွဲပြီးတော့ရှုပွားတတ်တဲ့ယောဂီဖြစ်ခဲ့ရင်လဲထိုမေတ္တာဇန်နေအတုပဇန်နေကိုလည်းဒီဘက်မှာရောနှောပြီးသိကြရမှာဖြစ်တယ်။အကယ်၍ကတိုင်းတွေကိုလည်းရှုထပ်ပြီးတဲ့ယောဂီဖြစ်ခဲ့ရင်လဲကတိုင်းဆိုင်နန္တရားတွေကိုလည်းဒီဘက်မှာရှုရမယ်အပိုင်ဖြစ်ပါတယ်ပုံစံတူပဲရှုရနော်။ရှုတဲ့ဘက်မှာဥစ္စတော့ဒီဒုတိယဇန်ကြည့်ရင်တော့မနောဒရဝဇန်လေးကရှိကတိကျချင်းကြပြီးတော့ပရိကဥပ္ပဇာအနုလောဂုရုတဘုလူခေါ်ဆိုအပ်တဲ့ကာမောဒရဇောရီမှာတော့34ပဲဝိတဝိဆရမပြုတ်ဘူးဥပ္ပဇာတမာတိအခိုင်နဲ့ဝိတဝိဆရမပြုတ်ဘူးဆိုပြီးအထက်ကရမြတ်မှာတတ်မှတ်ချက်ရှိနော်အပနာဇောလို့ခေါ်တဲ့ဇန်ဇောကြသွားရင်တော့အဲ့ဒီမှာဝိတဝိဆရတိယဇန်ကြတော့ပြုတ်သွားပဲပြုတ်သွားတော့အဲ့ဒီမနောဒရဝဇန်ဇောအကျဉ်းများစွာဖြစ်နေတဲ့ဒီ
ဇာနာတမပတိဝိသိအတွင်းမှာမနောရထဝဇာရဲ့နောက်နောက်မှာကပ်နေတဲ့ပရိကဥပဇာအနုလုံဂုရုတဘုလို့ခေါ်ဆိုအပ်တဲ့ဒီကမ္မဝဆရာဇောလိတိမှာတော့စေစရိတိ34ပဲဖြစ်ပါတယ်။ဟောအပ္ပနာဇောကနေစပြီးတော့ဝိတဝိဇရာနှစ်ခုပြုတ်ထွက်သွားတဲ့အတွက်32ကုသွားတယ်။အဲ့ဒါကိုတော့ယောဂီတော်ကောင်းကဉာဏ်နဲ့သိချင်မြအောင်ကြည့်ဖို့လိုတယ်နော်။အလားတူပဲတတိယဇံမှာသိသိပြီဆိုလို့ရှိရင်လေပုံစံတူပဲဥပဇရာတမာတိအခက်ဥပဇရာဇောတိမှာတော့ဝိတဝိဇရာပီတိမပြုတ်သေးဘူး။ဟောဘက်ကအပ္ပနာဇောရောက်ရင်တော့ဥဒဝိဇရာပီတိအလိုပြုတ်ခွဲသွားတယ်32လုံးကုသွားလိမ့်မယ်။ဆိုတော့သရုတ်တဆန်ဆိုက်ပြီဆိုလို့ရှိရင်သရုတ်တဆန်မှာတော့ဒုက္ခကဥပဇရာတမာတိအခိုက်တက်ကပြုတ်သွားတယ်။ဥပဇရာတမာတိအခိုက်တက်ကဒုက္ခကပြုတ်နေပြီဖြစ်တဲ့အတွေ့30အဲ့ဒီမှာဥပဇရာတမာတိဇောတွေမှာဒုက္ခဝေဒနာနှုတ်လိုက်ရင်ပီတိကလည်းပြုတ်သွားပြီနော်။ပိဋိကလည်းပြုတ်သွားတဲ့အတွက်နှုတ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာဟိုဒုက္ခပြုတ်သွားတဲ့အတွက်ဝေဒနာကဥပက္ခဥပက္ခဝေဒနာနဲ့ပိဋိကရှင်းလို့မရတဲ့အတွက်ပိဋိပါပြုတ်သွားတယ်ပြုတ်သွားတဲ့အတွက်ဥပ္ပဇ္ဇရသမာဓိခိုင်မှစိတ်စိတ်တိတ်က30နဲ့3လုံးဖြစ်လိမ့်မယ်ပရိကဥပ္ပဇ္ဇအနုလုံဂုရုတပူတွေမှာ33သုံးပါဝေါဒံမှာ33ပေါ့နော်33ဖြစ်သွားပြီဆိုလို့ရှိရင်နောက်ပိုင်းဇောတွေမှာနောက်ပိုင်းအပ္ပနာဇောမှာတော့သိစိတ္တိ30တလုံးပေါ့ဝေဒနာမှာဥပက္ခဝေဒနာအဲ့ဒီအပ္ပနာဇောတွေကတော့အကျင့်ဖန်များစွာဖြစ်နေတယ်အဲ့ဒီအကျင့်များစွာဖြစ်နေတဲ့ဒီဇာဏဝိသိအတွင်းရှိဇာဏတရားတွေကိုစပြီးတော့သိသိပါသိသိတဲ့အပိုင်းမှာဒီဇာဏတရားတွေကိုသိသိပြီးလို့ရှိရင်ယောဂီတော်ကောင်းကမပါလို့ရမယ်အင်းဒီအတွင်းမှာပေါ့နော်မွေရကောင်ကိုတွေ့ပြီဆိုရင်ဒီမွေဘယ်နေရာနေတယ်လို့မွေရဲ့နေရာဝေယနေရာကိုလိုက်ပြီးရှားဖွေသလိုပဲဣဒံနမဂိဏိသာယဘုဒ္ဓတိတိပရိယတမန္တောတတဣတယဟရိယရူပံပတ္တိဉာဏတရားတွေဘာမှီဖြစ်နေတယ်လို့နှံ့ပြီးကြည့်လိုက်တဲ့အချိန်ခါမှာရှားဖွေလိုက်တဲ့အခါမှာဉာဏတရားတွေရဲ့မှီရာဖြစ်တဲ့ဟရိယဝတ္ထုယုတ်ကိုသွားပြီးတော့တွေ့တတောဟရိယရူပတအနိတယဘုဒ္ဓာနိဘုဒ္ဓနေတိတာနိသတေတုပါဒယရူပနိတိရူပံပရိကနာတိအဲ့ဒီနောက်မှယောဂီတော်ကောင်းကဘာလုပ်ရလဲခရယယုံရဲ့မိယာဖြစ်တဲ့ဘူတယုတ်တွေကိုလည်းသိကြည့်ရတယ်။ဘူတယုတ်ကိုမှီတွယ်ပြီးဖြစ်ပေါ်နေတဲ့ကျွန်းကျန်နေတဲ့ဥပါဒယုတ်တွေကိုလည်းဆက်လက်ပြီးတော့သိကြည့်ရတယ်။အဲဒီမှာရူပံပရိကယုတ်ရတွေကိုသိကြည့်တဲ့လုံမှန်တစ်ဖန်ပြန်ဆက်ရတယ်။ပြီးတော့ခရယဝုထုရဲ့မိယာဘူတယုတ်ကိုသိကြည့်ရတယ်ဆိုတော့ခရယဝုထုရဲ့မိယာဘူတယုတ်ကဘယ်ဘူတယုတ်လဲလို့မေးရင်တော့ကလတ်တူဘူတယုတ်ပဲ။ခရယဝုထုနဲ့ယုတ်ကလတခုအတွင်ပြိုင်သူဖြစ်နေတဲ့ဘုဒ္ဓယုတ်တလေးပါးကိုဟရိယဝတ္ထုကမိတွေ့ပြီးဖြစ်ရတယ်။ကလကွဲမဟုတ်ဘူးနော်။ဒီကလမှာရှိတဲ့ဟရိယဝတ္ထုကဟိုဘက်ကလမှာရှိတဲ့ဘုဒ္ဓယုတ်တလေးပါးသွားမိတာမျိုးမဟုတ်ဘူးကလတူပဲ။ဒါကြောင့်ဒီဘက်ကြီးကလကိုတခွဲနိုင်တဲ့အပိုင်းရောက်နေပြီလို့သဘောပေါက်ဖို့လိုတယ်။ဒီလောက်နဲ့ပြီးရလဲဆိုတော့မဟုတ်သေးဘူးတဲ့ဘုဒ္ဓနဲ့ဘုဒ္ဓနိတိတာနိသတေတုပါဒာယရူပာနိဘုဒ္ဓယုတ်တလေးပါးကိုမိတွေ့ဖြစ်ပေါ်နေတဲ့ကျွန်းကျန်တဲ့ဥပါဒယုတ်တွေကိုလည်းဆက်လက်သိသိပါဆိုတော့ဘူတယုတ်နဲ့ဥပါဒယုတ်ဆိုတော့ကုံမသွားဘူးလားကုံသွားပါပြီနှလုံးမှာရှုပွားမယ်ယုတ်ဘယ်လောက်ရှိမလဲဘူတယုတ်ဥပါဒယုတ်အာလုံပေါင်းလိုက်ရင်54ဟရိယဓာတကကလကာယဓာတကကလဘာဝဓာတကကလစေတဇအထက်ကလဥရဇအထက်ကလဟရဇအထက်ကလဒါတွေဆက်လက်သိသိရအဲ့ဒါအဲ့ဒီလိုသိသိပြီလို့ရှင်ဘာလို့မလဲသောတပံပေတရုပရူပနာတရူပံဒီဝဝထပေတိအဲ့ဒီယုတ်တဲ့အလုံးကိုဖောက်ပြန်တတ်တဲ့အနေသဘောအဖြစ်ယုတ်လို့ပိုင်းခြားမှတ်တော့ပါနော်တတောနမနာလက္ခဏာနမရူပနာလက္ခဏာရူပံဒီသင်္ခေပါတောနမရူပံဝဝထပေတိထို့နောက်အာယုံကိုညွတ်ကိုင်းဆိုင်တတ်တဲ့ခုခုဆိုရင်တော့ပြောနေတာကအာနာပါနပရိဘကနမိတ်အာယုံပေါ့နော်အာနာပါနပရိဘကနမိတ်အာယုံဘက်တော့ညွတ်ကိုင်းဆိုင်တတ်တဲ့အတွက်ကြောင့်ညုတ်ကိုင်းဆိုင်တဲ့သဘောတွေကနာဖောက်ပြန်တတ်တဲ့သဘောတွေကယုတ်ယုတ်နဲ့နံကိုအကျဉ်းအဖြစ်ဒီမှာပိုင်းခြားမှတ်သားရမယ်လို့ဒီလိုညွှန်ကြားထားတယ်။ဒါတော့ဒီနံတရားတွေကိုသိရှိတဲ့အပိုင်းမှာယောဂီသူတော်ကအဖို့ကနော်အကယ်၍များဒီနံတရားတွေကမထင်မရှားဖြစ်နေခဲ့ရင်ဘာလို့ရမလဲ။သမာဓိတော့ပြန်ထူတော်မှုလိမ့်မယ်။အာနာပါနဖြင့်သရုတ်တဆန်သမာဓိပေါအောင်တော့ပြန်ပြီးတော့လေးအောင်ကြီးစွာတွေထက်လာအောင်ပြန်သမာဓိထူတော်မှာနော်သမာဓိထွန်းတော်လေးလင်းအောင်ကြီးစွာရင်ကကောင်းလာပြီဆိုတဲ့အခါကျတော့မှအနဘာနဇံကနေထပြီးတော့ပြန်ပြီးတော့တဖန်ယုတ်တိသိမ့်ကြည့်လိုက်နော်
ရုပ်တည်သိသိပြီးတော့မှနောက်တစ်ခါအာနာပါနဇံကိုတစ်ခါပြန်ဝင်စားပရမဇံကိုပြန်ဝင်စားကြည့်ဝင်စားပြီးတဲ့အချိန်ခါကျတော့မှဒီနန္ဒရားတွေကိုပြန်ပြီးတော့ရှုကြည့်ပါနော်ဘာကြောင့်လဲဝိသုရိမေအထက်ကရာဒုတိယတော်ဆာမေနာ225မှာသူကညွှန်ကြားထားပါတယ်နော်သသေပနာတတေနတေနမုခေနရူပံပရိခေတဝအရူပံပရိကနတောဒုက္ခမတအရူပံနဥပါထာတိတေနဒုရနိခေပံအကတဝရူပမေဝပုဏ္ဏပုဏ္ဏသမ္မတိတ္ထပမနတိကတပံပရိကေတ္ထပံဝဝတ္ထပိတ္ထပံသတိပဏအကယေကအတ္တထောယောဂဝသရပုဂ္ဂိုလ်ယေတန္တ၌ဒိနတိနမုခေနထောထောနီလန္ထောကိုအဝုမုဒ္ဒဖြင့်ရူပံယုတ်တရားကိုပရိကေတဝသိသိပြီ၍အရူပံနန္တရားကိုပရိကနာတော့သိသိသောတတ္တထောသိသိခဲ့သည်ရှိသောဒနိသတိပဏအကယေအကယေကဒိနတိနမုခေနထောထောနီလန္အားဖြင့်ရူပံယုတ်တရားကိုပရိကေတဝသိသိပြီ၍အရူပံနန္တရားကိုပရိကနာတော့သိသိသောအတ္တထောယောဂဝသရပုဂ္ဂိုလ်ယေအတိညာ၌သူကမှဓာတိမေနုညာတိအတွက်ကြောင့်အရူပဏ္ဍရတိနဥပါထတိမထင်လားမမြင်လားခဲ့ပြီဖြစ်အံနန္တရသိသိတဲ့နိစ္စနဲ့တဏိနိပေါ့နော်ဘာရဏနိဓာနိခန္ဓာငါးပါးနိပါဒကသစသိသိတဲ့နိဝေဒနာကစသိသိတဲ့နိအတိစေဝိညာဉ်ကစသိသိတဲ့နိစသိသိထိုတို့နိလန်းနေရှိမယ်နိနဲ့ပဲဖြစ်ဖြစ်အဲ့ဒီနိလန်းနေတဲ့သိသိလိုက်တဲ့အချိန်ခါမှာတိမ်ဝဲနုညာနေတဲ့အတွက်ကြောင့်ဒီနန္တရတွေကမထင်လားမမြင်လားဖြစ်နေခဲ့ရင်ဘာလုပ်မလဲတိနတုရနိခေပံတိနထောယောဂိယံတိတုရနိခေပံနံကမထံသိသိခြင်းဆိုတဲ့တာဝန်လုံကရကိုသွန်ပြင်ထားခြင်းကိုအကတဝါမပြုတ်မှု၍ရူပမေဝယုတ်တရားကိုပင်လျင်ပုဏ္ဏပုဏ္ဏအဖမံအထက်တသမတိတပံသုံးတာအာဟိမနတိကတပံနှလုံးသွင်းအာဟိပရိကိတပံပိုင်းခြားယူအာဟိဝဝတုပေတပံပိုင်းခြားမှန်တာအာဟိယုတ်ကိုပါလောက်ပါမလားထက်ခက်ထက်ခက်ပြန်သိသိဖို့လိုနေတယ်နော်အဲ့ဒီလိုသိသိဖို့လုံနေတဲ့အတွက်ကြောင့်ဒီနန္တရားတွေကိုသိသိမဲ့ယောဂီတော်ကောင်းတွေရေပုံရအဖြစ်တော့ယုတ်တရားကိုသိသိထားပြီးဖြစ်ဖို့တော့လုံနေတယ်ပထမကျိုးစားကြည့်ဖို့ဇန်နေဝင်စားကြည့်ဇိုင်းကတိသိသိကြည့်ဇန်နန္တရားတွေသိသိကြည့်မအောင်မြင်ဘူးဆိုလို့ရှိရင်တော့မလုပ်မလားနန္တရားကစသိသိတဲ့လုပ်ငန်းကိုခိတ္တခဏချထားလိုက်နော်ခဏချထားပြီးတော့ယုတ်တရားကိုပြန်ပြီးတော့သိသိပြီးတော့ဒါကြောင့်ဒီဌာနမှာတော့ရေပုံရအဖြစ်တော့ယုတ်ကဏ္ဍစသိသိတဲ့စနစ်ကိုပဲယောဂီတော်များများကိုသင်ပေးပါတယ်သို့တော့ထူးခြားတဲ့ယောဂီတူတော့တွေ့ဘူးတယ်သူကယုတ်တရားတွေကိုစပ်ပြီးသိသိဖို့သင်ပေးရင်ဘယ်လို့မှသင်လို့မရဘူးနံကမထက်ကနေစပ်သိသိတဲ့စနစ်ကိုသင်ပေးရင်နံတော့သူကသိသိလို့ရတယ်နံသိသိလို့ရပြီးတဲ့အခါအောင်မြင်ပြီဆိုလို့ရှိရင်ယုတ်ကိုပြန်ပြီးသိသိခိုင်းသိသိလို့မရပြန်ဘူးသူကတော်တော်လေးကိုခက်နေတဝက်တစ်ပြက်နဲ့သူကလည်းပြန်ကြည့်တတ်တယ်အဲ့ဒီလိုယောဂီမျိုးလည်းနည်းနည်းပါးပါးတော့ချွင်းချက်ရှိဒါကြောင့်ဦးဇင်းတို့ယုတ်ကမထံကိုစသင်းကြီးတဲ့အပိုင်းမှာဘာဖြစ်လို့သူကသင်းကြီးမရတဲ့လို့သူ့ကိုသင်္ချာစနစ်တကျလေးလာကြည့်လိုက်တဲ့အချိန်ခါကျတော့ယုတ်ကလတ်ကိုသူကမြင်ပြီယုတ်ကလတ်ကိုတက်ခွဲမယ်လို့ရင်တက်ခွဲနေမတက်ကအဲ့ဒီယုတ်ကလတ်အကုန်လုံးပြောက်မပေါ်တော့ဘူးအကြည့်ပြင်လိုက်ပြန်ဖြစ်အကြည့်ပြင်လိုက်ပြန်ဖြစ်လို့ရှိရင်အကြည့်မှာအာဃာတမရောပြန်ဆိုင်ပြုံးနေဆိုင်လို့မရပြန်ဘူးကလတ်ကိုပြန်မပေါ်ဘူးသူကအဲ့ဒီပုံစံစနစ်ဖြစ်နေဘယ်လိုအကြောင်းကြောင့်လဲလို့ခရာကိုသူစမ်းစစ်ကြည့်လိုက်တဲ့အပိုင်းမှာတော့အသက်အရွယ်ကြီးရင်တည်းအကြောင်းတစ်ခုတော့ဘာကောင်းပါလိမ့်မယ်လို့ယူဆရတယ်။သမာဓိစွမ်းအားကနည်းနည်းအချိန်ဝါအာသိမ့်မကောင်းတာလည်းအကြောင်းပါလိမ့်မယ်လို့တော့ယူဆရပါတယ်နော်။ကဲနောက်တစ်ခုကတော့အတိတ်ကြောင့်လည်းဖြစ်ကောင်းဖြစ်နေတယ်ပေါ့အတိတ်ကဘာမင်းမျိုးစဉ်အချိန်ဝါကလည်းအပြော့တာဖြစ်ခြင်းဖြစ်မှာကဲဒါကြောင့်ဒီနေရာမှာနန္တရားတွေကိုသိကြည့်တဲ့အပိုင်းမှာနန္တရားတွေကသိမ့်ဝိညဉ္ညာနေတဲ့အတွက်ကြောင့်အတိညာနဲ့မထင်လားမမြင်လားဖြစ်နေခဲ့မယ်ဆိုရင်တော့ဘာလုပ်ရမလဲယုတ်တရားကိုပဲထက်ခက်ထက်ခက်သိသိရမယ်ကျင့်ဖော်များစွာနှလုံးသွင်းပြရမယ်ဉာဏ်နဲ့ပိုင်းခြားယူရမယ်ပိုင်းခြားမှတ်တမ်းတွေပါနော်ယထာယတဟိတရူပံသူဝိခာလိတံဟောတိနိစ္စတံသူပရိသုတ်တံတထတတတရာရမဏအရူပတောမတရားမေဝပကတဟောတိယထာယထအကျင့်အကျင့်တော်သောအချင်းအဖြစ်အတ္တဒုယောဂဝဆရာယဟန်တော်ရဲ့အတိညာနဲ့ရူပံယုတ်တရားတိသူဝေခာလိတံအထုတန်ရှင်စင်ကြတိနိစ္စတံအကျုပ်ထွက်ခြင်းသည်သုပရိသုတ်တံအထုသောဖြင့်တန်ရှင်စင်ကြတိဟောတိဖြစ်တတတတထိုထိုသောအခြင်းအအဖြင့်တရားရမရထိုယုတ်တရားလည်းအယုံရှိကြကုန်သောအရူပဓမ္မနန္တရားတို့သည်တရားမေဝအလိုလိုသာလျှင်ပကတထင်ရှားလာကြကုန်သည်ဟွန်ဒီဖြစ်ကြလေကုန်၏ဗေနီးလည်းပဲဖြစ်ဖြစ်ပေါ့နန္တရားကိုသိသိနီးစနစ်ဤအမျိုးမျိုးနဲ့လှည့်ပြီးသိသိလိုက်တဲ့အချိန်ခါမှာ
ဒင်းစီလို့မအောင်မြင်တော့ရုပ်ကိုကြည့်ခွင့်မျိုးဆိုတဲ့ခါတက်ကအပြင်းပြီးဒင်းစီရတယ်။အဲဒီလိုဒင်းစီလိုက်တဲ့အချိန်ခါမှာယုတ်တရားတွေကလမ်းရှင်းလာလို့အရှုပ်ထွက်ကျင့်ပြီးတော့သိပြီးစင်ကြယ်နေပြီအသိဉာဏ်နဲ့မှသိတန်းရှင်းလာပြီဆိုရင်တော့နန္တရားတွေဒီအလိုလိုယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေဒီအလိုလိုထင်ရှားလာပါလိမ့်မယ်ဒီလိုခွင့်ထားတယ်နော်။အဲဒီရေးကြလေး
င်မဆန်းဖြစ်နေရင်စိတ်ပြတ်မသွားပဲဒီကျေမုံကိုထက်ကတက်ကစင်ကြဲသွားအောင်ဘာလို့ ਆ လဲပုဒ်တပေးရပုတ်လိုက်လို့တန်ရှင်းစင်ကြဲသွားပြီဆိုလို့ရှိပြန်ကြည့်လိုက်မျက်နှာရည်ဒီသင်္ချာနေအဲ့ဒီပုံစံအတိုင်းပဲနန္တရားတွေမထင်လားမမြင်လားတဲ့ယောဂီသူတော်ကောင်းကဒီနန္တရားတွေကိုရှုပွားတဲ့လုံငန်းရကိုစွန့်ပစ်ပြီးမထားပဲယုတ်တရားကိုထက်ကတက်ကသိသိနေမယ်ဆိုရင်တော့နန္တရားတွေဒီအလိုလိုသင်္ချာလာပါလိမ့်မယ်ယုတ်တရားတွေတန်ရှင်းစင်ကြယ်လာတဲ့နဲ့ဒီပြန်နေတဲ့ယုတ်တရားကိုအာယုံယုတ်ပြီးဖြစ်ပေါ်နေတဲ့နန္တရားတွေသင်္ချာလာလိမ့်မယ်ဆိုပြီးဒီလိုဖွင့်ထားပါတယ်နော်ဒါကြောင့်အဲ့ဒီနန္တရားတွေကိုသိသိတဲ့အပိုင်းဘုရားဇန္နတရားကိုသင်ကြည့်တဲ့အပိုင်းတော့ပြောပြီးပြီနော်စိတ်စတဲ့34လုံးလည်းပြောပြီးပြီပြောပြီးတဲ့အတွက်ဒီလောက်နဲ့လုံလောက်ပလားဆိုတော့မလုံလောက်သေးပါဘူးနော်ဉာဏ်ကြံနေသေးတဲ့ယုတ်တရားတွေကိုအာယုံယုတ်ပြည့်ဖြစ်ပေါ်တဲ့အနတရားတွေကိုတော့ဆက်လက်သင်ကြည့်ရတော့မှာဖြစ်တယ်အဲဒီလိုသင်ကြည့်တဲ့အပိုင်းမှာခုနကပြောခဲ့တဲ့အတိုင်းယူပါယုံတိုင်းကိုအာယုံယုတ်ပြည့်ဖြစ်ပေါ်နေတဲ့အနတရားကိုသင်ကြည့်ခြင်းတော့သက္ကုဒ္ဒဝရမနောဒ္ဒဝရလို့ခေါ်ဆိုအပ်တဲ့သက္ကုအကြည်တတ်နဲ့ဘဝင်မနောအကြည်တတ်ကိုပူတွဲသင်ကြည့်ပြီးတော့ယုတ်ကလတက်ခုတော့မဟုတ်ယုတ်ကလအများစုရဲ့ယူပါယုံအယုံကိုနှံ့အာယုံယူပြီးတော့သင်ကြည့်ရတော့အဲ့ဒီလိုသင်ကြည့်တဲ့အပိုင်းမှာဒီဇောသင်ကြည့်လိုက်ပြီဆိုလို့ရှိရင်တော့ဒီယူပါယုံအယုံကသက်ခုအကြည်တတ်နဲ့ဘဝေမနောအကြည်တတ်မှာပြန်လူလာထိတာနဲ့သက်ခုတို့ရဝိသိစိတ်စတိတိမနောတို့ယူပါယုံကိုအာယုံယူနေတဲ့မနောဓာရိကဇောဝိသိစိတ်စတိတိကဖြစ်တော့အဲ့ဒီလိုဖြစ်လာတဲ့အပိုင်းမှာဒီဇောတွေမှာကာမဇော29ခုလုံးဇောနိုင်တယ်ဆိုပြီးတော့အဘိဓမ္မာတန်ခါမြတ်မှာအတိအကျဆုံးကြထားတယ်နော်ညွှန်ကြားထားတဲ့အချင်းခါကြတော့အဲ့ဒီကာမဇော29ခုထဲမှာမိမိရဲ့တဏ္ဍမှာဘယ်လိုမှဖြစ်ခွင့်မရှိသေးတဲ့ဇောကတော့ကရိယာဇော9ခုဖြစ်ပါတယ်ကရိယာဇော9ခုကိုနှုတ်လိုက်ရင်အကုသိုလ်ဇော12ခုနဲ့မဟာကုသိုလ်ဇော10ခုပေါင်းလိုက်ရင်ဇော20ခုတော့ဇောတော့အဲ့ဒီမဟာကုသိုလ်ဇောဇောနေတဲ့ဝိသိစိတ်စိတ်သက္ကုဒ္ဒဝရဝိသိစိတ်စိတ်မနောဒ္ဒဝရဝိသိစိတ်စိတ်အကုသိုလ်ဇောတွေပါဝင်နေတဲ့သက္ကုဒ္ဒဝရိကဇောဝိသိစိတ်စိတ်မနောဒ္ဒဝရိကဇောဝိသိစိတ်စိတ်တွေကိုအလုံးရှုဖို့တော့လိုနေတယ်လိုတဲ့အချိန်ကကျတော့ဒီအကုသိုလ်တရားတွေကမိမိတဏ္ဍမကုအချိန်ကမှမဖြစ်ရင်ဘယ်လိုရှုမလဲလို့မေးကြတော့ရှိတယ်ကုသိုလ်ကိုဖြစ်စေတတ်တဲ့အကြောင်းရင်းကယောနိတော်မနတိကာရအခြေခံထားအဓိကအကြောင်းရင်းပဲမိယဝုထုယုတ်ရှိခြင်းအာယုံရှိခြင်းဖတ်တဲ့စားတဲ့ရှင်ဘက်တရားစတိတရားတွေကကျေစုပြုခြင်းစားတဲ့ဒီအကြောင်းတွေလည်းပါပါတယ်။သို့တော့ဒီအကြောင်းတွေကတော့သူကအားလုံးနဲ့ဆက်ဆံနေလို့ကွဲတဲ့အကြောင်းကတော့ယောနိတော်မနတိကာရနဲ့အယောနိတော်မနတိကာရ။ဒီသက္ကုဒ္ဒရာဝိသိစိတ်စတိတွေထဲမှာယောနိတော်မနတိကာရအယောနိတော်မနတိကာရလို့ခေါ်ဆိုအပ်တဲ့တရားကဘယ်တရားလဲလို့မင်းတော့ဟောထုတ်လို့ခေါ်ဆိုအပ်တဲ့ဆုံးဖြတ်ချက်ချတဲ့စိတ်စတိတွေစနေလုံးပဲ။တို့ရဲ့ဆုံးဖြတ်ချက်ကနိမန်လက်မှန်ဖြစ်နေမယ်ယောနိတော်မနတိကာရဖြစ်နေမယ်ဆိုရင်တော့နောက်ကဇောတိတိကုသိုလ်ဇောဖြစ်တယ်တို့ရဲ့ဆုံးဖြတ်ချက်ဒီမှားနေမယ်အယောနိတော်မနတိကာရဖြစ်နေမယ်ဆိုရင်တော့နောက်ကဇောတိတိအကုသိုလ်ဇောဖြစ်တယ်ဟောမနောဒ္ဒရိကဇောဝိသိတိမှာတော့မနောဒ္ဒရဝဇံပဲဖြစ်ပါတယ်သူရဲ့ဆုံးဖြတ်ချက်ကမှားနေရင်ကုသိုလ်ဇောဖြစ်မယ်သူဆုံးဖြတ်ချက်ကမှားနေရင်အကုသိုလ်ဇောဖြစ်လိမ့်မယ်အဲဒီတော့ဒီဟောထောနဲ့မနောဒ္ဒရဝဇံကိုပဲရှိဝိသိသက္ကုဒ္ဒရာဝိသိမှာတော့ဟောထောနောက်မနောဒ္ဒရာဝိသိတွေကြတော့မနောဒ္ဒရာဝဇ္ဇဒီနှစ်ခုကိုပဲယောနိတော်မနတိကာရအယောနိတော်မနတိကာရလို့ခေါ်ပါတယ်ဒီတော့ယောနိတော်မနတိကာရဆိုတာကဘယ်လိုနှလုံးသွင်းတာလဲလို့မေးရင်တော့ဒီယူပါယုံအယောင်လေးကိုအယောင်လို့နှလုံးသွင်းရင်လည်းဒါယောနိတော်မနတိကာရလို့ခေါ်တယ်ယုတ်တရားလို့နှလုံးသွင်းရင်လည်းဒါယောနိတော်မနတိကာရလို့ခေါ်တယ်နှလုံးသွင်းမှန်နေတယ်ရှုတော့မှန်နေတယ်ပေါ့နောက်တစ်ခုဒီယူပါယုံအယောင်လေးရဲ့ဖြစ်ပြီးပြည့်တဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုညာနဲ့မြောင်းကြည့်ပြီးအနိစ္စလို့နှလုံးသွင်းလဲမှန်နေတယ်။ဖြစ်ချင်းပြည့်ချင်းပြည့်အနိစ္စခံရတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဒုက္ခလို့နှလုံးသွင်းရင်လဲမှန်နေတယ်။ဒါယောနိတော်မနတိကာရတယ်။မပြည့်စည်ပဲအကျင့်ခဲအခိုင်မာနှစ်သာရအဖြစ်ကြည့်တဲ့အတ္တမရှိတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့နှလုံးသွင်းရင်လဲမှန်နေတယ်။ဒါလည်းယောနိတော်မနတိကာရနောက်တစ်ခုကတော့ဒီယူပါယုံအယောင်ဒီယုံရှာဆက်စုပ်ပဲအနတ်
အစဉ်အနှံ့အစသည်လို့လည်းရှင်တွဲပြီးဖြစ်တယ်နော်အနှံ့အစသည်လည်းရှင်တွဲပြီးဖြစ်တယ်အဲ့တော့သူရဲ့ယွန်းရှာဆက်စုပ်ဘယ်တော့ကိုအာယုံယူပြီးတော့လေအတုပါလို့နှလုံးသွင်းနိုင်တယ်အတုပါလို့နှလုံးသွင်းကြရင်လေဒါဟာယောနိတော်မနတိကရလို့ခေါ်ပါတယ်အဲ့ဒီပုံစံစနစ်အပြင်ဇောဒီကိုယောနိတော်မနတိကရဟုတ်ထွက်ရဲ့ဆုံးဖြတ်ချက်ကယောနိတော်မနတိကရဖြစ်အောင်နှလုံးသွင်းပြီးတော့ကိုယ်ရှုလိုက်ရင
အာယတိသောမနတိကာရကာရဒီယူပါယုံလေးကိုပဲနေစားပဲဒုက္ခပဲအတ္တပဲသူ့ပါပဲစသဖြင့်နှလုံးသွင်းခဲ့ရင်အာယတိသောမနတိကာရဖြစ်တယ်။လောဘတည်းတည်းဥဇုံနေတဲ့အကုသိုလ်ဇောတွေစောကြလိမ့်မယ်။ဒီယူပါယုံလေးကိုဒီယုတ်ကရကိရိယာယူပါယုံအယောင်လေးတွေငါမို့လို့ရှိရတယ်လို့မာနဖြစ်ခဲ့ရင်နော်မာနဘာနေတဲ့လောဘမာနအုစုအကုသိုလ်ဇောတွေစောလိမ့်မယ်။ဒါလုံးဥဇောတွေရှုဖို့မှာ မကြိုက်တဲ့ယူပါရုံအယောင်တစ်ခုကိုလည်းအာယုံယူပြီးရှုကြည့်ပါသောတ္တဇောတွေစောလာလိမ့်မယ်။သူတို့ဘာရဲ့ယူပါရုံအယောင်ပေါ့အထူးသဖြင့်သူတို့ဘာရဲ့ဝင်းဝင်းတောက်နေတဲ့စိတ်နေကကလေးလှမ်းအာယုံယူကြည့်ကိုယ်စိတ်နေကကသူ့လောက်ပုံစံကမဟန်ဖြစ်နေတယ်။ဟောအိဒါဖြစ်သွားမယ်နော်။အိဒါဥဇုံနေတဲ့ဒေါသအိဒါအုစုအကုသိုလ်ဇောတွေဖြစ်လိမ့်မယ်။ကိုယ်ပြည်စီအထိမခံနေတဲ့မိမိအင်ကြီးလေးပေ
Nadaku, Miss Dona Misria Bare Agudosori, Gogosa, you buy your net, but the bit of Babuma, Bioma, Siga Pule. Ubama Udena, Galeza Baba, Suja Bazo. Rubai in ye, young lady of Melina, do I do like? Do I be like him, Major, say him, huh? You look below like me, Dago. No, that Dapa, Puba needed Macon, say Macon Pietra. That Gogosa, and Dada Gogosa Bare, so we keep. ไอ้ดอกก้าวเนี่ยบางกะจีนเนี่ยบ้านหลานนี่เราพยายามดูมาแล้วอยู่แต่ไม่ดูเลยอ่ะสิมันก้าวบ่อย่างเนี่ยบัดเดี๋ยวถ้าพี่บ่งก็กูจะพี่เนี่ยพี่พูดเนี่ยอายุนี่ดีกว่าอยู่พี่ชัวร์แล้วเว้ยเนาะวิธีการจะก็ได้อย่างนี้ที่อาจจะอย่างนี้ล่ะแล้วนั่งตัวนี้เอ้าวิธีการจะเว้ยเนาะแต่อายุนี่เราไม่ได้ก็ได้พี่เขยนอกจากวิธีการจะปานนี่แหละอากูดูจะวิธีพี่ทำเว้ย ถ้ากูดูอากูดูจอดีชิบผมเลยถ้าพี่เนี่ยดีบ้างไหมเนี่ยลีดอ่ะยังมีสั้นเสียพอแล้วลูกหายเนาะสั้นเสียพอแล้วเรื่องสระก็รอดีแล้วอากูดูจอดีกูดูจอดีกูชูเรื่องเดือนเนี่ยบัดเดือนนี้เนี่ยลีบีก็วิบันจัดวิบันอะไรก็รอดีอากูดูเดียร์ก็ยังมีรอดชูเนี่ยอากูดูทำมาเชื่อฟูละอากูดูเรื่องทำเช่นนี้อันจูซาร์เนี่ยมาดูฟูละก็ดีแล้ววิบันจัดวิบันอะไรดีบ้างกันนี่เดี๋ยวยังมีพี่อะไรอ่ะพี่เลี้ยงตะกุรอชี เมื่อสัปดาห์นี้มาดิบรานาดูดามาสิดันดูบัตนาเป็นคนนะดาราการวาสิดันดาราการสิดันดีบาจานาดีวิดาราการวาสิดันวิดาราการสิดันดีบาจานาดีลาดอดามาสิดันลาดอดาสิดันดีบาจานาดีวิดาดอดามาสิดันวิดาดอดาสิดันดีบาจานาดีสัตว์ที่สิ่งหัวใจสิ่งชอบมีอะไรที่มาถ้าการดอดามโหดูเนี่ยเช่นเดียวกับพี่บอกนี่เดียวอากุดูสิ่งสิ่งเดียวอากุดูสิ่งอากุดูนั่นเดียวดีกว่าเลย เล่นจีบวิบัติหน้าชิบูพี่อาชีพยังจะทำอะไรอะไรที่ฉันจะเกิดทบทวนอะไรก็จะพักกันเลยไปลุกยามบีรู้อาชีพวิบัติหน้าถ้าหาตัวหาตัวเพื่ออะไรก็ชิบูพี่อาชีพยังจะทำอะไรแต่ก็อากุดูดีก็อายุบีชูนี่แหละลงงานยามบีรู้ยี่วิบีพี่อาหัวละมหัศจรรย์รู้กันดีลูกถ้าอาชีพวิบัติอาชีพวิบัติแล้วจีบกันจะขับยามบีรู้พี่อาชีพเนี่ยไปลุกยามปรมาจารย์ยารู้มีดีตัวหาตัวอารมณ์ลุกขึ้นไทยแล้วจะคุ้มอ่ะ ไม่ใช่ว่าโอ้อาจารย์ใจใส่มาแล้วเช่นอาจารย์เก่งที่สุดเลยปรมาจารย์ท่านได้คุ้มมาคุณสุนุตานารมณ์มาไม่ใช่ไม่ใช่เรื่องเช่นกันจ้ะหรออาจารย์ก็ตัวเดียร์ดีกว่าเลยอาจารย์ก็จบบ้านนี่เลยนั่นเดียร์ดีกว่าเลยมีมีก็ชูจีนตัวก็ชิบบอสีได้เดียร์อาจารย์เดียร์ดีกว่าส่งสิบเปอร์เซ็นต์ดีนั่นเดียร์ดีพอแล้วเว้ยอันนี้พอแล้วผมเสนอเนี่ยบัดเดี๋ยวเนาะคุณนักอุจิ อากุดูนันดิยาดีกูดีลดเดียร์เสร็จแล้วเนี่ยบัดเดี๋ยวมูลาบานาดาอัจฉริยะมาเลยดีจ้าพูนทาวาเนาะมูลาบานาดาอัจฉริยะพระมารุสัมมินาที่อากุเจ็ดเนี่ยมาพูนสุดทาวาเนาะไปดูเลยสักุดวารีดาวะอับบาดากันดาอิทารามนากามาดาดาอวดีนาอัตตาริยาโด
အဘိနန္ဒတောကမ္မရကတံယောဇနာဩဝိဇ္ဇတိသက္ခုဒ္ဓရမှာသိစွာပေါ့နော်အိဋ္ဌာယုံလေးမိမိနှိမ့်ချနေတဲ့ယူပါယုံအယောင်လေးတစ်ခုလာပြီးထင်တယ်အဲ့ထင်တဲ့ဒီယူပါယုံအယောင်ကိုလာရမယ်နှိမ့်တယ်မယ်ဆိုလို့ရှိရင်ကမ္မရကတံယောဇဉ်တစ်ခုပေါ်လာတယ်အနိဋ္ဌာရမဏိကုသတောပဋိကတံယောဇနာဩဝိဇ္ဇတိမကြိုက်တဲ့ယူပါယုံတစ်ခုဖြစ်လို့ဒေါသဖြစ်ခဲ့မယ်ဆိုရင်ပဋိကတံယောဇဉ်ပေါ်လာတယ်သဘေဓဝမနာကောစီအညောဧတံအာရမဏဝိဘဝေတောသမထောအဋ္ဌိတိမေညတောမနတန်ယောဇနံဥပ္ပိမာမနတင်ယောဇနံဥပ္ပိစတိငါမတပတခြားပုဂ္ဂိုလ်တွေဒီအာယုံကိုထင်ရှားအောင်ပဲရှုလို့ရမှလဲဒီလိုစိတ်ဖြစ်သွားရင်မဖြစ်လဲမနတန်ယောဇဉ်ဖြစ်တဲ့စသည်ဖြင့်ရှင်းထားပါတယ်နော်ဒါကတန်ယောဇဉ်ဖြစ်ပုံလေးတွေအချင်းရပဲဒီတော့ဒါကရှုဘပုံနည်းစနစ်ပဲဥဒ္ဒလသင်္ခါရတရားတွေမှာအကြောင်းကျင်းပြီးတော့ဖြစ်နေတာမဟုတ်တော့မိမိတို့ကဒီအကြောင်းလေးတွေကိုတိုက်ဆိုင်ပေးလိုက်တာနဲ့ဒီနန္တရားကပြန်ပေါ်လာမှာပဲ။ဘာဖြစ်လို့ဒီအကုသိုလ်နန္တရားတွေကိုလည်းရှုနေရလဲ။အကြောင်းကရှိတယ်။ဘယ်လိုအကြောင်းရှိလဲ။တတ္တဝါဆိုတာကတော်တော်လေးတော့ခက်တယ်။ခက်လို့လည်းတတ္တဝါဖြစ်နေတာနဲ့တူပါတယ်နော်။ဘယ်လိုခက်တယ်လဲဆိုတော့တခါတလေဒီမာနဖြစ်နေတာကကစိတ်ထဲမှာတော်တော်လေးဒီမာနဖြစ်တာကိုသဘောကျဂုံယူနေတယ်ဒါကြတဲ့ဒေါသဖြစ်နေတာမိမိရဲ့ဒေါသကိုပဲမိမိကပြန်ပြီးဒီလိုဒေါသဖြစ်ရတာကိုသဘောကျနေခုံယူနေတယ်။ရာဂဖြစ်တယ်ရာဂကိုပဲပြန်ပြီးတော့တခါရာဂထပ်ပြီးမဖြစ်ဘူးလားဖြစ်တယ်။ပါဠိနဲ့တိတ်ချစ်တယ်တပိတော့ပြာတပိတော့တာတပိတော့တိတ်ချစ်တယ်တပိတော့သမီးလေးကိုတပိတော့တိတ်ချစ်တယ်ခုံယူလားခုံယူနေတယ်ကိုသားသမီးကိုဘယ်လောက်ချစ်တယ်ဆိုတာကိုခုံယူကြတယ်။အလားတူပဲမိမိညနှိုးဒီလိုသားသမီးသမီးတွေအပေါ်မှာသိခင်ညနှိုးနေရဓာတ်ကိုပဲနှစ်တဲ့ဖွယ်တစ်ခုအဖြစ်နဲ့ပြန်ပြီးတော့ဂုံယူနေကြ။ဒါရာဂကိုပြန်ပြီးတော့အာယုံယူပြီးတော့ရာဂကြီးထက်ကထက်ကဖြစ်နေတာ။တခါငါဒေါသကသူမြတ်ဒေါသနဲ့တူတာမဟုတ်ဘူး။ငါစိတ်ကသူမြတ်စိတ်နဲ့တူတာမဟုတ်ဘူး။မိမိဒေါသကိုမိမိပြန်ပြီးနှစ်တဲ့မနေဘူးလား။နှစ်တယ်နေတယ်။ငါမန္တကသူမြတ်မန္တနဲ့တူတာမဟုတ်ဘူး။ကိုယ်မန္တကိုကိုယ်ပြန်ပြီးတော့နှစ်တဲ့နေတာမရှိဘူးလား။ရှိနေတယ်။ဒါကြောင့်အကုသိုလ်တရားတွေကိုလည်းအာယုံယူပြီးတော့အကုသိုလ်တွေထပ်ပြီးတော့ဖြစ်နေတယ်။ရာဂတွေထပ်ပြီးဖြစ်နေတယ်။ဖြစ်နေတဲ့အတွက်ဒီအကုသိုလ်တရားတွေအပေါ်မှာတွင်တန်နေတဲ့ဒီတဏ္ဍမာနဒိဋ္ဌိစတဲ့ဒီအစွဲတွေကိုလည်းပြန်ပြီးတော့ဖြိုခွဲနိုင်အောင်အတွက်ဝိပဿနာရှုနေရတာ။ကုသိုလ်တရားတွေအပေါ်မှာတဏ္ဍမာနဒိဋ္ဌိတွေနဲ့စွဲနေတယ်မဟုတ်ဘူး။အကုသိုလ်တရားတွေကိုလည်းပြန်ပြီးတော့တဏ္ဍမာနဒိဋ္ဌိတွေနဲ့ပြန်ပြီးမစွဲကြဘူးလား။စွဲနေတယ်။အဲ့ဒီအစွဲတွေပြုတ်သွားအောင်ဝိပဿနာစကားပြန်ရှုတာ။ဒါကြောင့်အကုသိုလ်တရားတွေကိုလည်းရှုနေခြင်းဖြစ်တယ်။ရှုတဲ့အချိန်ခါမှာဒီအကုသိုလ်တရားတွေကဒီအချိန်ခါမှာတော့အာယောနိသောမနတိကာရဖြစ်အောင်မိမိကနှလုံးသွင်းလိုက်တဲ့ဒီအကုသိုလ်တရားကပေါ်လာပဲ။ယောနိသောမနတိကာရဖြစ်အောင်နှလုံးသွင်းလိုက်တဲ့ဒီကုသိုလ်တရားကလည်းပေါ်လာတာပဲ။ဒီတော့ဒီအာယောနိသောမနတိကာရဖြစ်အောင်ဆိုတာကအဓိကအကြောင်းရင်းဖြစ်တော့ရှင်းနမှာကတ်နေတဲ့တခြားအကြောင်းတွေကတော့နံပါတ်၄မိယာဝုထုရနော်။ဒီမှာတော့ဝုထုဆိုတာကတော့ဒွါရပေါ့နော်။ဒီတော့သက္ကုဒ္ဒရဘုံမနောအကြည့်လို့ခေါ်ဆိုရတဲ့မနောဒ္ဒရနှစ်ခုပူတွဲသင်ကြည့်လိုက်နံပါတ်1အာယုယူပယုံကိုနှံအာယုယူလိုက်အဲဒီလိုအာယုယူလိုက်ပြီဆိုလို့ရှိရင်ဒီဒ္ဒရခေါ်တဲ့ဝိတုတွေကလည်းကျေစုပြုတ်ပြမယ်အာယုကလည်းကျေစုပြုတ်ပြမယ်ဆိုလို့ရှိရင်ဒီသက္ကုဒ္ဒရဝိတိစိတ်စိတ်ကပေါ်လာမှာပဲဒါဖြစ်တဲ့အဲ့ပေါ်လာတဲ့အပိုင်းမှာဒီနန္တရားတွေဥမာဒီနန္တရားတွေထဲမှာဖတ်တာဆိုကြပါလို့ကျန်တဲ့စိတ်ကလေးတွေမပါပဲသူဖြစ်နေတဲ့ဆွမ်းအားမရှိဘူးအဲ့ဒါကျန်နေတဲ့ဖတ်တာစတဲ့ရှင်ဘက်စိတ်ကလေးတွေကလည်းမဟာဇာတအညာမညာနိတ္တရာစတဲ့တတိတိနဲ့ကျေစုပြုပေးမယ်ဒီတော့တနည်းအားဖြင့်တော့ပြန်ပြောရင်တော့ဥစဉ်တို့ဝိတုတွေကဝိတုပုရိသတနိတ္တရာတတိအာယုံကလည်းအာရမဏပုရိသတတတိအာရမဏပုရိသတတတိနဲ့ကျေစုပြုပေးမယ်ဖန္တာဝရဏတင်ညာစတဲ့ရှင်ဘက်စိတ်စိတ်တွေကလည်းသာသနာအညမညာနိတ္တရာစတဲ့တတ္တိတွေနဲ့ကျေစုပြုပေးတယ်။အဲဒီလိုကျေစုပြုပေးလိုက်တဲ့အချိန်ခါမှာမိမိတို့ရဲ့ကအာယောနိသောမနတိကာရဖြစ်ခဲ့မယ်ဆိုရင်တော့အကုသိုလ်သောဖြစ်မယ်။ယောနိသောမနတိကာရဖြစ်ခဲ့ရင်ကုသိုလ်သောဖြစ်မယ်။ဒါကြောင့်အဲဒီအကြောင်းရင်းဖြစ်နေတဲ့နံပါတ်၁ဒွါရဝုထုနော်။နံပါတ်၂အာယောဒါတွေကိုပုဒ်ွဲသိသိပြီးတော့နံပါတ်၃အာယောနိသောမနတိကာရဖြစ်အောင်သို့မဟုတ်ယောနိသောမနတိကာရဖြစ်အောင်ကြိုးစားကြည့်ပါကြိုးစားလိုက်ရင်ဒီနန္တရားတွေပေါ်လာပါတယ်ပေါ်လာတဲ့အချိန်ကမှဒီနန္တရားတွေကိုမိမိကရှုရမယ်ရှုလိုက်တဲ့အချိန်ကမှနောက်ဆုံးဝိပဿနာပိုင်းကျတော့ခဏပစ္စုပန်ဆိုင်အောင်ရှုရမယ်သူ့ဟာသူအလိုလိုပေါ်လာတဲ့နန္တရားဆိုတာရှိကောင်းသလား
မရှိကောင်းပါဘူးနော်ဒါကြောင့်ဦးဇင်းတို့ဒုက္ခဓမ္မသင်္ခါရတရားမှန်ရင်တော့အနိစ္စဒုက္ခအနတ္တလက္ခဏာဤသုံးသပ်တင်ပြီးအကုန်လုံးရှုပွားသုံးသပ်ရမှာဖြစ်နေတဲ့အတွက်နန္တရားတွေကိုလည်းကိုယ်စီအောင်သိသိဖို့တော့လိုအပ်နေတယ်အဲဒီလိုသိသိတဲ့အပိုင်းမှာယုံ28ဘက်ကိုအာယုံယုံပြီးဖြစ်ပေါ်တဲ့နန္တရားတွေကိုရှုပွားသုံးသပ်ဖို့အထက်တဏိသက္ကရာစတဲ့ထိုးထိုးသက္ကရာမြတ်မှာနော်ညွှန်ကြားထားပါတယ်နော်တာရူပအာရမဏကတ္တဝါဆိုပြီးတော့ဒီလိုညွှန်ကြားထားတယ်အဲ့တော့တာရူပအာရမဏကတ္တဝါဥပ္ပန္နဝေဒနာတင်ညာသင်္ခါရဝိညာဉ်ဉ္စဣဒ္ဓအရူပံဒီပရိစ္ဆေနိတ္တဝါအနိစ္စတိတောပတ္တိဆိုပြီးဒီလိုနှင်ကန်ထားပါတယ်။ယုံတရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုသိသိဖို့ဆိုတာကဒါကတော့အကျဉ်းကြီးပဲလို့မှတ်ပြီးတော့နော်။နောက်ထပ်အကျဉ်းကြီးအဖြစ်သိသိတဲ့စနစ်တစ်ခုတော့ရှိတယ်။အဲ့ဒီစနစ်ကတော့ဝိသုဒ္ဓိမေအထက်ကရာမှာဖော်ပြထားပါတယ်နော်။အဲ့ဒီစနစ်နဲ့တော့ယောဂီတွေကိုကောင်းကောင်းမွန်မွန်သိပြီးတော့သင်မပေးရသေးဘူး။အဲ့ဒီစနစ်ကတော့ဘယ်လိုလဲလို့မင်းရင်ဦးဇင်းတို့ဆံမင်ပေါ့ဆံမင်လေးမှကြည့်လိုက်ဆံမင်မှာရုပ်တွေကိုတက်ခွဲလိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိမလဲ54ဟုတ်ပလားဆံမင်မှာရုပ်54မျိုးရှိတယ်ယုတ်ကလအမျိုးစားအနည်းနဲ့ခွဲလိုက်တော့ယုတ်ကလအမျိုးစားက5မျိုးကာယတတကကလဘာဝတတကကလစိရိဇအထကလဥရိဇအထကလအဟာရဇအထကလဆိုပြီးတော့ယုတ်ကရအမျိုးအစားဘယ်လောက်ရှိလဲ5မျိုးယုတ်အမျိုးအစားက54အဲ့ဒီ54ထဲမှာနံပါတ်1ဆိုကြပါစို့ပထဝီပေါ့သဘင်မှာရှိတဲ့ကာယတတကကလမှာရှိနေတဲ့ပထဝီဓာတ်ကိုအာယုံယူလိုက်နော်အဲ့ဒီပထဝီဓာတ်ကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားကိုတစ်ခါရှုကြည့်အဲ့ဒီနန္တရားတွေလည်းတတိကြီးပြောလိုက်နော်အဘောဓာတိသောဓာဝါယောဓာစသဖြင့်အဲ့ဒီလိုနန္တရားတွေအဲကာယတတကကလမှာဆယ်လုံးရှိဆယ်လုံးလုံးကိုအာယုံယူပြီးဖြစ်ပေါ်တဲ့နန္တရားကိုသိသိဘဝတတကကလမှာလည်းဆယ်လုံးရှိဆယ်လုံးလုံးကိုဖြစ်ပေါ်အာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုဆက်လက်ပြီးသိသိပြီးတော့အဲ့ဒီနည်းစနစ်အဖြစ်၆ဌာန42ခုထပ်တာမှာရှိတဲ့ရုပ်တွေကိုတစ်လုံးစီတစ်လုံးစီကိုအာယုံယူပြီးဖြစ်ပေါ်တဲ့နန္တရားတွေကိုသိသိပြီးတော့ဝိပဿနာရှုတဲ့စနစ်တွေလည်းညွှန်ကြားထားပါတယ်ဒါကတော့အကျယ်နည်းသိသိနည်းလို့ခေါ်ပါတယ်နော်အဲ့ဒီနှစ်နည်းမှာမိမိယောဂီကတော့စိတ်အေးလေအေးဖြစ်ခဲ့မယ်ဆိုရင်တော့အကျဉ်းနည်းအကျဉ်းနည်းနှစ်နည်းလုံးနဲ့နန္တရားတွေကိုသိသိတဲ့လုပ်ငန်းကတော့ပို့ပြီးတော့ကောင်းပါတယ်နော်အဲ့ဒီစနစ်အဖြစ်ယုတ်ဒီနန္တရားကိုသိသိပြီးပြီဆိုလို့ရှိရင်တော့ထွေပုဂ္ဂိုလ်ကတဆင့်တက်ပြီးတော့ဘာလုပ်ရလဲနံယုတ်ကိုပိုင်းခြားမှတ်သားပေးရတယ်ပိုင်းခြားမှတ်သားတယ်ဆိုတဲ့လုပ်ငန်းကလုံငန်းခွင်မှာဦးဇင်းတို့နှစ်ခုဝင်နေတယ်ရုပ်ကိုသိသိတဲ့ကရူပပရိက္ခပရိက္ခသိသိတဲ့သိသိတဲ့ဆိုတာကဘာပြောရလဲဉာဏ်နဲ့ပိုင်းခြားယူတာပဲဉာဏ်နဲ့ပိုင်းခြားယူလို့ရရင်သိသိလို့ရတယ်လို့ပြောရတယ်ဉာဏ်နဲ့ပိုင်းခြားယူကြည့်လို့ယူလို့မရရင်တော့သိသိလို့ရတယ်လို့မပြောနိုင်ဘူးဉာဏ်စိတ်တစ်ခုကိုမိမိတို့သိသိထားတယ်ဆိုတာအလိုရှိတဲ့အချိန်ကမှအသုံးချနိုင်ရဲ့အတွက်သိသိထားတယ်လို့ဒီရုပ်ရည်နဲ့နေကိုညာနဲ့ပိုင်းခြားယူတဲ့လုပ်ငန်းရပ်ကိုပဲသိသိတယ်လို့ဒီလိုသုံးထားတယ်။ဘာဖြစ်လို့လဲ။ရှင်းပိုင်းမှာဒီရုပ်ဒီနာနေကိုထုတ်ပြီးတော့ဝိပဿနာရှုမှဖြစ်တယ်။ထုတ်တယ်ဆိုတော့တိတရတဲ့တစ်ခုကိုသိသိထားတယ်သိသိထားတဲ့ပုံစံတော့မဟုတ်ဘူး။အတိစိတ်မှာသုံးလုံးထားတဲ့ဂိုရောင်တစ်ခုအဖြစ်နဲ့သုံးလုံးရဂိုရောင်တစ်ခုအဖြစ်နဲ့တတ်မှတ်ပြီးတော့တင်စားပြောတဲ့စကားပဲနော်။ရှုလို့ရအောင်လေ့ကျင့်ထားတဲ့စွမ်းအားပြောတယ်။ရှုတိုင်းရအောင်လေ့ကျင့်ထားတဲ့စွမ်းအားပဲနော်။အဲ့တော့ကြည်ဖန်များစွာထက်ခတ်တက်ခါရှုကြည့်ရှုလို့ရှုတိုင်းဘယ်အခါမှဆွရှုရှုလို့ရပြီဆိုရင်တော့ထိုပုဂ္ဂိုလ်ကရုပ်သိသိတဲ့လုပ်ငန်းနံသိသိတဲ့လုပ်ငန်းပြီးပြီပြီးပြီဆိုလို့ရှိရင်တော့ဘာဖြစ်လဲအဲ့ဒီရုပ်တွေနံတွေကိုဘာဖြစ်လဲတဆင့်တက်ပြီးတော့ဘာလုပ်ရမလဲသိသိရပြန်တယ်ရုပ်နဲ့နံနှစ်ခုပူးတွဲပြီးတော့သိသိရတယ်ရုပ်ကိုသိသိခြင်းရူပပရိက္ခာနံကိုသိသိခြင်းနံအရူပပရိက္ခယုတ်နံကိုသိသိခြင်းရူပရူပပရိက္ခအဲယုတ်နံနဲ့2မျိုးသိသိရတယ်အဲ့ဒီယုတ်နံနဲ့2မျိုးသိသိတဲ့လုပ်ငန်းရပ်ကိုတော့မိမိကအာရဏဒွါရအလိုက်ယုတ်ဒီနံဒီကိုနံတရားတွေကိုသိသိထားတဲ့အတွက်ခုလိုယုတ်နံသိသိတဲ့အပိုင်းမှာလဲအာရဏဒွါရအလိုက်ယုတ်နံ2မျိုးသိသိတာကယောဂီတွေမှာပို့ပြီးတော့အဋ္ဌဉာဏ်တန်ရှင်းတယ်တန်ရှင်းတဲ့အခါကျတော့ဥပမာသက္ကုဒ္ဒရဝိသီဆိုကြပါစို့သက္ကုဒ္ဒရဝိသီသစ္စာတိတိထဲမှာပင်စဒရဝဇ္ဇမှာသစ္စာတိ7လုံးရှိတယ်နော်အဲ့ဒီမှာမိယဝုထုယောကဟရိယဝုထုယောဖြစ်တော့ဟရိယဝုထုမှာရှိတာကယုတ်ကြီးက54
တစ်ဖက်ကဥစဉ်တော့အာယုံဖြစ်တဲ့ယုတ်ကယူပါယုံအဲဒီတော့54မျိုးနဲ့ယူပါယုံကယုတ်တရားစိတ်စေတသိက်7လုံးကနန္တရားဇက်ကဝဉ္ဉ္ကြတဲ့ဇက်ကဝတ္ထုမိဖြစ်တဲ့ဇက်ကဝတ္ထုမှရှိတဲ့ယုတ်က54နဲ့ယူပါယုံကယုတ်တရား7လုံးကနန္တရား7ပြီအဲဒီလိုဝိတ္တိစိတ်တိုင်းမှရှိတဲ့မေယဝုဒ္ဓေါနဲ့ယူပါယုံကယုတ်တရားအဖြစ်သတ်မှတ်ပြီးတော့စိတ်စေတသိက်စိတ်တဲ့ခဏတခုအတွင်းမှရှိတဲ့စိတ်စေတသိက်ကိုအနန္တရားလို့စိတ်တဲ့ခဏတိုင်းမှယုံနာဆောက်ခွဲရတယ်စိတ်တဲ့ခဏအတိုင်းမှာယုတ်နဲ့နာ2မျိုးမြင်အောင်ကြည့်ရအဲ့ဒါကိုယုတ်နာသိသိတယ်လို့ခေါ်ပါတယ်အဲ့ဒီလိုယုတ်နာသိသိပြီးတဲ့အခါကျတော့မှနောက်တနည်းအဖြစ်ပါတဲ့ယုတ်နာကိုပိုင်းခြားမှတ်သားတယ်နာမရူပဝဝထာဏလုပ်ငန်းဆိုပြီးတော့ကျန်ကံမျိုးမှာတစ်ခုထပ်ဖော်ပြထားပါတယ်ယုတ်နာကိုသိသိရင်လည်းဒီလုပ်ငန်းကတော့ပူတွဲပြီးပွားသွားပါတယ်သို့တော်လည်းအသိဉာဏ်တန်ရှင်းတဲ့တန်ရှင်းအောင်ပို့ပြီးတော့ရောရှိရှုပ်ထွေးခြင်းကင်းအောင်နာမရူပဝဝဌာဏနာယုတ်ကိုပိုင်းခြားမှတ်သားတဲ့လုပ်ငန်းတစ်ခုထပ်တိုးဖြစ်ပြီးတော့လုပ်ဖို့ညွှန်ကြားထားတယ်။အဲ့ဒါကဘာလဲလို့မေးတော့ပုဂ္ဂိုလ်တ attva ဇီဝအတ္တမရှိယုံနာမျှတာရှိ၏လို့ဒီလိုသိသိရတယ်နော်။အဲ့ဒီတော့ပုဂ္ဂိုလ်တ attva ဇီဝအတ္တမရှိယုံနာမျှတာရှိလို့ဒီလိုသိသိပြီးတဲ့အချိန်ခါကျတော့မှယောဂီသူတော်ကောင်းကစစ်တဆင့်တက်ပြီးဘာလုပ်ရမလဲ။ပြုလို့ရမယ်လုပ်ငန်းခွင်ကိုဘုရားရှင်ကအာနာပါနပပမဟာသရိဗရဏတုတ်တံကျင့်စေဖို့ဘယ်လိုညွှန်ကြားထားလဲဣတိဣဇ္ဇတဝါကာယေကာယ ानु ပတိဝိဟရတိဗိဓဝါကာယေကာယ ानु ပတိဝိဟရတိဣဇ္ဇတဗိဓဝါကာယေကာယ ानु ပတိဝိဟရတိဣတိဤသို့လျှင်ဣဇ္ဇတဝါကာယေဣဇ္ဇတဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမ္မထတ္တရှုတိရှိပြီးပြည့်ဝဝိဟရတိနေလေ၏ဗိဓဝါကာယေဗိဓဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမံအထတ္တရှုလေရှိသည်ဖြစ်ဝေဝိဟရတိနေလေ၏ဣဇ္ဇတဗိဓဝါကာယေဣဇ္ဇတဗိဓဖြစ်တဲ့ကာယ၌မူလီကာယ ानु ပတိကာယဟုအဖမံအထတ္တရှုလေရှိသည်ဖြစ်ဝေဝိဟရတိနေလေ၏ဒီလိုညွှန်ကြားထားဣဇ္ဇတကာယဗိဓကာယဘာကာယတွေလဲပြောခဲ့ပြီးပြီနော်အခြေခံမှာမူလစထရကတော့အတ္တပတ္တတကာယအတ္တပတ္တကာယဆိုတာကတော့ဝင်လေထွက်လေကိုဒီဘိတ်မှာဒါလီဘာစိတ်ဆိုင်ပြီဆိုရင်တော့ယောဂီတို့ကောင်းအဖို့ဘာတွေ့မလဲယုတ်ကိုမျိုးတွေ့မလဲအတန်နဲ့ဖုံးနော်ဒါကအတ္တပတ္တကာယတို့အတ္တပတ္တကာယရဲ့မိယာဖြစ်တဲ့ကရဇကာယဒါကဒီကုလုံးမှာရှိနေတဲ့၆ဌာန42ကုဋတမှာရှိနေတဲ့ဘူတယုတ်ဥပါဒယုတ်တည်းနော်ဘူတယုတ်ဥပါဒယုတ်ယုတ်စေယုတ်သူအလုံးမယ်အဲ့ဒီနှစ်ခုကအတ္တပတ္တကာယနဲ့ကရဇကာယဒီနှစ်ခုပေါင်းလိုက်တော့ရူပခန္ဓာသူကယုတ်တရားနောက်ကာယတစ်ခုကတော့ဘာလဲတရား